ယနေ့ပြုလုပ်တဲ့ကုသိုလ်ရဲ့ဘုရားတော်ကိုကျေးဇူးရှင်ပုဂ္ဂိုလ်ပေါင်းအားများတန်းပေးဝေခြင်းမိမိတို့အတွက်ဆင်းရဲတသိချုပ်ငြိမ်းရာနိဗ္ဗာန်ကိုအာရုံပြုပြီးတော့ရည်စဲချမှုပြုလုပ်ခြင်းဒီကိစ္စနဲ့ရက်ကိုမဆောင်ရွက်မီမှာနှုမောဒနာတရားဟောကြားပေးပါမယ်ယနေ့သာသနာတော်နှစ်2550ခုနှစ်ကောဇာတက်ကလေး1369ခုနှစ်ဝါကောင်လာပြည်နေ့ကရင်းနေ2009ခုနှစ်ဩဂုတ်လ28ရက်အင်္ဂါနေ့မှာစကိုင်းတောင်ယူညချက်ကြကြောင်းတိုက်တို့လာရောက်ပြီးတော့ကုသိုလ်ကောင်းမှုပြုကြတဲ့ကုသိုလ်ရှင်များကမန္တလေးတိုင်းမဇွန်မြို့နယ်မြမကြီးအခြေခံရပ်မှနေထိုင်ကြတဲ့ယဟန်အမိတော်ဥပောရှင်ယဟန်မေတော်တော်ခင်ကြောင့်တာစီတူကိုထွန်းချူမာစောချူမိသားစုတို့ဖြစ်ပါတယ်အကြောင်းရင်းခန္ဓာကမိမိတို့ရဲ့သားယဟန်ဖြစ်တဲ့စကိုင်းတောင်ယူညချက်ကြအကြောင်းတိုက်နိုင်ကဘုန်းကြီးဥပောဝိဒရဲ့42နှစ်ပြည့်မွေးနေ့မင်္ဂလာကိုအကြောင်းပြုပြီးတော့နှစ်စဉ်လိုပဲယခုနှစ်မှလည်းပဲလာရောက်ပြီးတော့တန်ဃာတော်တရားရှိစေကြတို့အားအာယုံမှာမှာအောက်ဆွဲစွမ်းများဆက်ကပ်တူတန်းကြခြင်းနေ့လည်ကမွန်မြတ်သောသေဝေဘောရှင်များဆက်ကပ်တူတန်းကြခြင်းဆိုတဲ့ကုသိုလ်ကောင်းမှုကိုပြုလုပ်ခြင်းမိမိတို့ဖိတ်မှန်ထားတဲ့အပရိသတ်များနဲ့တကဝကျောင်းတိုက်တွင်ရှိသူတော်ရှင်များကျောင်းတိုက်တွင်မှလှုပ်လှုပ်နေကြတဲ့လှုပ်သမားများအားလည်းပဲတရားချူပွေကျွေးမွေးအခမ်းကြခြင်းဆိုတဲ့ကုသိုလ်ကောင်းမှုဓမ္မပုဇာခြင်းနဲ့တရိတံရဲ့သင်္ကန်းတွေးဆုံးတစုံနဲ့နဝကံမဝုထု2000ကျပ်ထူထမ်းခြင်းပင့်တံကတော့ရှင်မြတ်နှစ်ပါးတို့အားလည်းသင်္ကန်းတွေးဆုံးတစုံစီနဲ့နဝကံမ5000ကျပ်စီထူထမ်းခြင်းဆိုတဲ့ကုသိုလ်ကောင်းမှုကိုနှစ်စဉ်လိုပဲမိမိတို့ရဲ့သာယဟန်ကိုအကြောင်းပြုပြီးတော့လာရောက်ပြီးတော့ကုသိုလ်ကောင်းမှုဆီပူကြရအဲ့တော့ယနေ့တကားဥပောရှင်ဓမ္မတော်ခင်ကြောင့်တဲ့ကွာမိသားစုအလုံးပြိတ္တအလုံးကိုဘုန်းကြီးကဗာတရားဟောပေးမလဲဆိုတော့စိတ်ကိုအဓိကထားပြီးတော့စိတ်သာရှင်သောခရဟောဆိုတဲ့တရားကိုဟောပေးပါ့။ဒီစိတ်သာရှင်သောခရဟောဆိုတဲ့တရားကိုနာယူရလို့ရှိရင်အလုံးကသူလည်းပဲဒါနပြုကြတာလေကိုလည်းပဲဒါနပြုကြတာလေဒါရိုက်လို့တဲ့ဦးသောပုဂ္ဂိုလ်ရဲ့ကုသိုလ်ဒါနကနိဗ္ဗာန်ထိရောက်စီနိုင်တဲ့ဝိဝတ္တနိတိတာကုသိုလ်ဖြစ်ပြီးတော့တဲ့ဦးသောပုဂ္ဂိုလ်ရဲ့ကုသိုလ်ကောင်းမှုကတော့လူဘဝနှစ်ဘဝနဲ့ပဲဆုံးသက်ပြီးတော့တန်တရာထဲမှာကျင်လည်တဲ့ကုသိုလ်ဖြစ်စေတယ်။ဒါဟာဘာပွားတာလဲဆိုတော့စိတ်သက်ပွားသွားတယ်ပေါ့။သီလဆောက်တည်တဲ့နေရာမှာလည်းပဲဒီတိုင်းပဲတဲ့ဦးသောပုဂ္ဂိုလ်ရဲ့သီလဆောက်တည်ခြင်းဟာနိဗ္ဗာန်ထိကျိုးပေးနိုင်ပြီးတော့တဝူသောပုဂ္ဂိုလ်ရဲ့သီလဆောက်တည်တာကတော့လူဘဝနှစ်ဘဝမှာကျမ်းမာခြင်းလောကီစည်းစိမ်တွေနဲ့ပဲအဆုံးသတ်သွားတတ်တယ်။ဒါကြောင့်မို့ဘုရားရှင်ရဲ့အလိုဟာစိတ်သိမ့်ပြီးတော့အရေးကြီးပါလား။တမထဘာဝနာဖြစ်တဲ့ဗုဒ္ဓံတော်တိဘာဝနာ၊ဘုရားပူဇာတွေ၊ဘုရားရှိခိုးတာတွေ။ဝိပဿနာဘာဝနာတရားလို့ဝိပဿနာလုပ်ပြီးအထုတ်တဲ့အခါမှာလည်းပဲတချို့ပုဂ္ဂိုလ်ရဲ့ကုသိုလ်တွေဟာနိဗ္ဗာန်အထိတက်ရကျိုးပေးပြီးတော့တချို့ပုဂ္ဂိုလ်ရဲ့ဝိပဿနာတွေကနိဗ္ဗာန်မရောက်စေနိုင်ဘူးလေပုံမှန်လည်းဖြစ်နေတာတွေရှိနေတယ်ပေါ့ဒါကြောင့်မို့စိတ်သာရှင်သောဘုရားဟောတာဘုရားရှင်ရဲ့အလိုကြအားလုံးတော့ဘုရားရှင်ရဲ့အလိုကြရေးထားတဲ့ပိဋကကျမ်းပြန်လေးကိုထုံထုံကြည့်လိုက်လို့ရှိရင်ဉာဏ်မျက်စိနဲ့ကြည့်လိုက်လို့ရှိရင်ကုသိုလ်ပြုတာရင်တူပေမဲ့လူရင်းတူပေမဲ့တက်ရှိခြင်းပွဲတယ်ဆိုတဲ့အဓိပ္ပာယ်မျိုးပဲတချို့ပုဂ္ဂိုလ်တွေရဲ့ဒါနသီလဘာဝနာတွေတချို့ပုဂ္ဂိုလ်တွေရဲ့စာပေချင်းနဲ့တည်ရန်ပူချတဲ့ကန္တရပရိယတိတောင်းကိုထမ်းဆောင်မှုပฏิပတ္တိတရားဝတရားပြတရားထုတ်ခြင်းဆိုတဲ့ပฏิပတ္တိကိုထမ်းဆောင်မှုဒီလုံလန်းနေတာနိဗ္ဗာန်ရောက်စေနိုင်ပြီးတော့တချို့ရှင်ယဟန်တွေရဲ့လူပုဂ္ဂိုလ်တွေရဲ့ကုသိုလ်ကောင်းမှုရဲ့နိဗ္ဗာန်ကြီးမရောက်စေနိုင်ဘူးတဲ့ဒါကိုသိသိလို့ရဲ့အတွက်စိတ်သာရှင်သောဘုရားဟောဆိုတဲ့တရားကိုဘုန်းကြီးကဟောပေးရခြင်းဖြစ်တယ်ပေါ့အဲ့တော့မြတ်စွာဘုရားရဲ့ပါဠိတော်တွေမှာကြာမြင့်ကြတဲ့သူတော်ကောင်းတွေရဲ့စ
ကားတွေတန်ခိုင်နာတင်မထေရီအလည်းပဲအတည်ပြုထားတဲ့အတွက်ဒါတွေကဘုရားရှင်ရဲ့လူကြဖြစ်ခဲ့တဲ့တရားတွေရှိတယ်ပေါ့အဲ့ဒီတရားတပုတ်ကိုထုတ်ပြီးတော့ပြောရရတယ်ဒိဋ္ဌံတိနေဘူးတိသာတိသမေစိတ်တိသမံဖလံစေတောပဏိတိဟိတုဟိတတာခိသံတိတုတ်ကတိဒိဋ္ဌံတိသာတိတတောထင်းတင်းဒီရှိခြင်းဝယ်ပုမြင်ရာညာမြတ်ဗျာ၌၎င်းနေဘူးတေသာတိရွှေမီနေဘူးစံတော်မူသည့်သုံးလူထွတ်တာရှင်တော်မြတ်ဖရာ၌၎င်းစိတ်တည်ကုံတော်အယုံကောင်းစွာကြုံ၍တလုံးလဲလဲမိဝဲဆွဲသောစိတ်နှလုံးသည်တမေတရာပင်ညာအရာရာဝေမကွာတန်သူတည်ရှိပါမူကားတမန်ပလန်အကျိုးပြန်တန်တန်လိဧကံဤမြတန်သူရနိုင်ပါသည်၏ဟိယုတ်တံထိုစကားလင်မမဧကံယုတ်တိတံလပါသည်ဤတတ္တသူယောကဝါမြတ်စွာတောင်းတောင်းတတ္တဝါပေါင်းတို့သည်စေတောပဏိတိဟိတုစိတ်လေးစိတ်ထားကြီးမားဖြူစဉ်ကြည်လင်သင်ရှင်းအကြောင်းရင်းကြောင့်သူကတေယသူယောနတံချမ်းသာဆံ၍နိဗ္ဗာန်တိုင်းကြီးအကောင်းဆုံးသောဂတိသူကိစ္စံဒီပါရမီစွမ်းသလောက်သက်သန်ပေါအောင်လှမ်းရောက်နိုင်ကြပြီကိုသတည်ဒိဋ္ဌံတေနေဘုတေသာတိတမေစိတ်တေတမံဖလံဒိဋ္ဌံတေသာတိတတောထင်ထင်ဒီရှိစဉ်ဝယ်ပုမြင်ရာညာရှင်တော်မြတ်ဖရာ၌၎င်းနေဘူးတေသာတိရွှေပြည်နေဘူးစံတော်မူသည့်သုံးလူထောထားရှင်တော်မြတ်ဗျာ၌၎င်းဘုန်းကြီးတို့ဗုဒ္ဓဘာသာဝင်တွေကိုးကွယ်နေကြတယ်ကိုးကွယ်နေကြတဲ့အခါမှာခုသာသနာတော်ဟာနှစ်ပေါင်း2550ခုဘုရားရှင်ပြိဋိဘံဆံကြတဲ့နှစ်ပေါင်းက2550ကျော်သွားပါပြီအဲ့တော့မြတ်စွာဘုရားရှင်လက်ထက်တုန်းကလည်းပဲဘုရားတရားတန်ခါကိုရှိခဲ့ကိုးကွယ်ပူဇော်ကြတာဟုတ်တရဏဂုံ၃ပါးဆောစောကသီလဆောက်တည်တဲ့အချိန်မှလည်းပဲထည့်ပြီးတော့ရွတ်စုပူဇော်ခဲ့ကြတာဘုရားရှင်ပြိဋိဘံဆံပြီးတဲ့နောက်မှလည်းပဲတန်ခါတော်ရှင်မြတ်တရားဘုရားရှင်ရဲ့တရားတော်တွေကိုမူရင်းမပြောက်ပြက်အောင်ရှင်မကတ္တပစတဲ့မထေရီရဲ့ဝါဒကိုအတည်ပြုပြီးတော့ထေရဝါဒဘုဒ္ဓသာသနာတော်ကြီးဟာယခုချိန်ဒီတည်ရှိခဲ့တဲ့ပုံအဲ့လိုတည်ရှိခဲ့တဲ့အတွက်ခုချိန်မှလည်းပဲခေါင်းကြီးတို့ဗုဒ္ဓဘာသာဝင်ဖြစ်တဲ့ပုဂ္ဂိုလ်တွေမှန်တယ်များဖရာတရားသံဃာဒီယတနာ၃ပါးကိုပဲထိကပ်ကိုးကွယ်ခဲ့ကြပါလားအဲ့တော့တတ်တော်ထင်ရှားဖရာရှင်ကိုကိုးကွယ်ပူဇော်တာနဲ့ဖရာရှင်ရဲ့ကိုးစားကိုးကွယ်ပူဇော်တာဘာထူးတယ်လဲဆိုတော့စိတ်တေတတသီလသတိစိတ်တေဖရာရဲ့ဂုံတော်အယုံကောင်းစွာထုံ၍တလုံးလဲလဲမိဝဲဆွဲသောစိတ်နှလုံးသည်တမေတ္တာပင်ညာအရာရာဝယ်မကွာတန်းသူတည်မြပါမူကားတမန်ပလန်အကျိုးပေးဟန်တန်တန်လီဧကန်တန်းသူညီမြရနိုင်ပါသည်ဤမြတ်စွာဘုရားတတ်တော်ထင်ရှားရှိတဲ့အခါမှာတတ်တော်ထင်ရှားဘုရားရှင်ကိုဖူးတဲ့ပုဂ္ဂိုလ်ပဲဖြစ်ဖြစ်ဘုရားရှင်ပြိဋိဘံဆံပြီးတဲ့အခါမှာမြတ်စွာဘုရားထားခဲ့တဲ့ကိုယ်ပွဲပူဇော်ရာဖြစ်တဲ့ဇေဒီအမျိုးမျိုးကိုကိုယ်ပွဲပူဇော်တဲ့ပုဂ္ဂိုလ်ပဲဖြစ်ဖြစ်စိတ်ထားတူများလို့ရှိရင်အကျိုးတူများပါတယ်လို့ဒီလိုဆိုလို့ရင်ဖြစ်ပါတယ်ဒီစကားကိုတရားမင်းကနေပြီးတော့ပြောကြားခဲ့ဒီစကားကိုတန်ခိုင်နာတင်မထေရီကပြန်ပြီးတော့တန်ခိုင်နာတင်ခဲ့ကြတယ်မြတ်စွာဘုရားရဲ့လိုတော်ကြတဲ့အတွက်တန်ခိုင်နာတင်ခဲ့တဲ့ဒါတွေကလည်းပဲဗုဒ္ဓဘာသာဖရာဟောလို့မြတ်စွာဘုရားအတည်ပြုပြီးတော့ထားခဲ့တဲ့တရားကြီးဖြစ်တဲ့အတွက်တရားမင်းပြောဆိုခဲ့တဲ့စကားဖြစ်ပြီလို့ဗုဒ္ဓဘာသာဖရာဟောလို့ဒီလိုယူဆလို့ရပါတယ်အဲ့တော့တတ်တော်တင်ပြဘုရားရှင်ကိုကူးမြင်တဲ့ပုဂ္ဂိုလ်တွေကလည်းပဲဒါမြတ်စွာဘုရားကလောကမှာအမျက်ဆုံးတဲ့ဂုံရှိတဲ့ဆိုပြီးတော့ဂုံဂုံမမောလို့သွားဖူးလို့ရှိရင်လည်းဒီပုဂ္ဂိုလ်ရဲ့ကုသိုလ်စိတ်ဟာနည်းနည်းပါးပါးလို့ရပါတယ်တတ်တော်တင်ပြဘုရားရှင်ကိုကူးမြင်တဲ့ကံမှာသီလသမာဓိပညာတကယ်အနှစ်သာရတွေကိုကြီးစုပြီးတော့ရှိခိုးပူဇော်တဲ့ပုဂ္ဂိုလ်ကြရတယ်ပဲအကျိုးများတာပါပဲဒီလိုပဲမြတ်စွာဘုရားပြိနိဗ္ဗာန်ဆံပြီးတဲ့နောက်မှာစီရီလေးမျိုးဆိုတာမြတ်စွာဘုရားကကိုးကွယ်ပူဇော်ဖို့အတွက်စာပေကျမ်းဉာဏ်တွေမှာထားခဲ့ပါတယ်။ဒီစီရီလေးမျိုးကိုသွားပြီးတော့ကိုးကွယ်ပူဇော်တဲ့အခါမှာလည်းပဲဂုံပကဒနာတွေမိမိအတွက်လိုဆန္ဒတွေကိုရှည်တန်းတင်ပြီးတော့ကိုးကွယ်ပူဇော်တယ်ဆိုလို့ရှိရင်လည်းပဲ
ကုသိုလ်တရားဟာနေပါပါတယ်နိဗ္ဗာန်ရောက်ဖို့မဖြစ်နိုင်ပါဘူးတကယ်လို့ဒီဇေတိရောတွေဘုရားရှင်ပြိနိဗ္ဗာန်ဆံပြီးတဲ့နောက်မှာလည်းပဲဒီဇေတိရောတွေကိုတတ်တော်တရားဘုရားရှင်တို့ဒါမှမဟုတ်တတ်တော်တရားဘုရားရှင်ရဲ့သီလဓမ္မတွေပညာတွေဓာရီကိုဂုဏ်တော်တွေအရဟံစာရိတ်တဲ့ဂုဏ်တော်တွေဒီဂုဏ်တော်တွေကိုအာရုံပြုပြီးတော့ပူဇော်တဲ့မြတ်သားမြတ်သမီးရလည်းပဲဘုရားရှင်မရှိတော့ပေမဲ့အကျိုးတွေဟာနိဗ္ဗာန်ကြီးရောက်စေနိုင်တယ်။ဘာဖြစ်လို့လဲဆိုတော့ဘုန်းကြီးတို့စေတောပဏိတိဟေတုဤတတ္တကိစ္ဆန္တိသုတ်ကတိတတ္တသူယောကိုပါမြတ်စွာတောင်းတောင်းတတ္တဝါပေါင်းတို့သည်စေတောပဏိတိဟေတုစိတ်နေစိတ်ဓာတ်ကြီးမားကျူစင်ကြည်လင်တန်ရှင်းအကြောင်းရင်းကြောင်းသူကတိလူရွာနဲ့တန်ချမ်းသာဆံ၍နိဗ္ဗာန်တန်ကြီးအကောင်းဆုံးသောဂတိသူကိစ္ဆန္တီပါရမီစွန်းသလောက်သကံပေါအောင်လှမ်းရောက်နိုင်ကြပြီကုန်သတည်းရဲ့အဲ့တော့ကိုယ့်ရဲ့စေတောပဏိတိဟိတုစိတ်နေစိတ်ဓာတ်ကြီးမားချူစင်ကြည်လင်တန်ရှင်းအကြောင်းရင်းကြောင့်နဲ့နတ်ပြည်ရောက်ရတယ်လူပြည်ရောက်ရတယ်နောက်ဆုံးမှာမတ်ဖို့နိဗ္ဗာန်ဒီမျက်မှောက်ပြုရတယ်ဆိုတာဘာကြောင့်လဲဆိုတော့စေတောပဏိတိကိုယ့်ရဲ့စိတ်တန်ရှင်းစင်ကြယ်မှဒီအကျိုးတွေရတာတဲ့အထူးသဖြင့်ဘုန်းကြီးတို့ဗုဒ္ဓဘာသာဝင်တွေဟာဘုရားရှိခိုးတဲ့အခါမှာနိဗ္ဗာန်ကိုမျက်မှောက်ပြုရပါလို့ဤလို့စောစောကဩဃတရှိခိုးတဲ့အခါမှာလည်းပဲပါဝင်ခဲ့တယ်နေ့စဉ်နေ့တိုင်းဘုရားရှိခိုးတဲ့အခါမှာလည်းပဲမဘုံနိဗ္ဗာန်ကိုရပါရစေလို့ဒီလိုပဲဆုတောင်းပေးကြတယ်အဲ့တော့ဒီနိဗ္ဗာန်ရအောင်မတ္တိပူရိနိဗ္ဗာန်တွေကိုမျက်မှောက်ပြုနိုင်အောင်ဘုသူ့ရဲ့စွမ်းအားကြောင့်ဘုသူ့ကြောင့်မျက်မှောက်ပြုနိုင်ပါလေဆိုတော့စေတောပဏိတိတဲ့ကိုယ့်ရဲ့စိတ်ဓာတ်ဖြူစင်တဲ့စိတ်ဓာတ်ကြည်လင်တဲ့စိတ်ဓာတ်သဒ္ဓတရားတွေနဲ့ရှင်းတဲ့စိတ်ဓာတ်ကြောင့်မဖို့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ရပါတယ်။ဒါတွေကိုဘုန်းကြီးတို့မိခင်ကလည်းပဲကျေးဇူးရှိတဲ့မိခင်ကလည်းပဲမဖို့နိဗ္ဗာန်ရအောင်လုပ်မပေးနိုင်ပါဘူး။ကိုယ့်ရဲ့စိတ်ရင်းဖြူစင်တဲ့စိတ်ဓာတ်ကတော့လုပ်ပေးနိုင်ပါတယ်။ဆွေမျိုးတွေဘာတွေရလဲပဲလုံမပေးနိုင်ပါဘူးကိုယ့်ရဲ့ပြုစင်တဲ့စိတ်ဓာတ်ကမဟုတ်နိဗ္ဗာန်ကိုရောက်အောင်လုံပေးနိုင်တယ်မြတ်စွာဘုရားစတဲ့သူတော်ကောင်းတွေကတော့ညွန့်ယုံပဲညွန့်ချပေးနိုင်ပါတယ်နောက်ပြီးတော့စေတောပဏိတိဟေတုဤတတ္တကိစ္ဆန္တိသူကတိဆိုသလိုပဲမကောင်းတဲ့ဘဝငရေတရိစ္ဆာန်ပိတ်ဓာတ်ဖြစ်ရတာလူဖြစ်လာလို့ရှိရင်လည်းပဲလူရမတည်ကြည့်ပြီးတော့သူ့ကိုယ်ကိုယ်ကိုနှစ်ဖို့မသိပဲနဲ့ငါ့အတွက်ငါငါဆိုတဲ့စိတ်တွေအရှိတန်းတင်ပြီးတော့အတ္တကြည့်ပြီးတော့လူနဲ့မတူတဲ့ပုံကိုယ်တွေလူစိတ်ပြောင်းနေတဲ့ပုံကိုယ်တွေဖြစ်ရတယ်တဏှာဖြင့်တိစ္ဆာန်နဲ့တူတဲ့ပုံကိုယ်တွေဖြစ်ကြရတယ်လူဖြစ်ပေမဲ့လို့တချို့ကြတော့လည်းပဲအပေလေးပါမှာတိစ္ဆာန်ဖြစ်ကြရတယ်ငရေကြရကြရတယ်အလုံးဒုက္ခတွေခံစားနေရတဲ့ပုံကိုယ်တွေကုသိုလ်ဆိုတာမရှိတဲ့ပုံကိုယ်တွေကလည်းဘာကြောင့်ဖြစ်ရတာလဲဆိုတော့သူတို့ရဲ့မကောင်းတဲ့စိတ်ဓာတ်မစင်ကြယ်တဲ့စိတ်ဓာတ်ကြောင့်အပေပုံတွေရောက်ရတယ်ဒါကြောင့်မို့အပေပုံရောက်တာလားလည်းပဲစိတ်ထားကြောင့်ရောက်ရတာ။နိဗ္ဗာန်ကိုမျက်မှောက်ပြုရတာလည်းပဲစိတ်ထားဖြူစင်တဲ့အတွက်ကြောင့်မျက်မှောက်ပြုရတာ။ဒါကြောင့်မို့စေတောပဏိတိဟိတုဟိတတ္တကိစ္ဆန္တိသုတ်ကတိ။တတ္တသူယောကိုပါမြတ်စွာမြတ်ပြစွာတောင်းတတ္တဝါပေါင်းတို့သည်စေတောပဏိတိဟိတုစိတ်နေစိတ်ထားကြီးမားဖြူစင်ကြည်လင်တန်ရှင်းအကြောင်းရင်းကြောင့်သူကတိန်လူရွာနှစ်ထံချမ်းသာဆံ၍နိဗ္ဗာန်တိုင်းဤအကောင်းဆုံးသောဂတိသို့ကိစ္ဆန္တိပါရမီစွမ်းသလောက်သကံပေါအောင်လမ်းရောက်နိုင်ကြပြီကုန်သတည်ဘုန်းကြီးတို့ကသာသနာဟာနှစ်ပေါင်း2500ကျော်တဲ့ကာမှာတတ်တော်ထင်ရှားဘုရားကတော့မရှိတော့ပါဘူးတနည်းအားဖြင့်မြတ်စွာဘုရားရဲ့ပရိနိဗ္ဗာန်စံဃာနိမရှင်အာနန္ဒာကိုမိန့်တော်မူခဲ့တဲ့ဇာတ်နဲ့ဆိုရင်လည်းပဲရှိသေးတယ်လို့ပြောလို့ရပါတယ်။မြတ်စွာဘုရားကရှင်အာနန္ဒာကိုပရိနိဗ္ဗာန်စံဃာနိမဘယ်လိုမိန့်ခဲ့လဲဆိုတော့ဇောအာနန္ဒာမယာဓမ္မောသဝိနယောသဒေတိတော်ပညတ်တော်သောမမစ်စီရဏတတ္ထာအာနန္ဒာတဲ့သင်တို့ကိုငါဘုရားကသုတ်ဒီဓမ္မာဆိုတဲ့ပိဋကတ်တည်းဝိနည်းဆိုတဲ့ပိဋကတ်တွေကိုဟောလဲဟောခဲ့တယ်ပညတ်လဲပညတ်ခဲ့တယ်အဲ့ဒီသုံးပိဋကတ်မှာဝိနည်းဆိုတဲ့ပိဋကတ်သုံးပုံဓမ္မကန္တာတွေကငါဘုရားပရိနိဗ္ဗာန်ဆံတော်တဲ့အခါမှာသင်တို့ရဲ့ဆရာဘုရားဖြစ်လိမ့်မယ်လို့မြတ်စွာဘုရားကပရိနိဗ္ဗာန်ဆံတာနေ့မှာရှင်အာနန္ဒာကိုမင်ကြားတော်မူခဲ့တဲ့အတွက်မြတ်စွာဘုရားရှင်ရဲ့ဓမ္မကန္တာဆိုတဲ့ဓမ္မဇေရီတည်ရှိတဲ့ညဘုရားရှင်ရှိတယ်ဆရာဓမ္မဆုံးမမဲ့ဘုရားရှိတယ်လို့ဒီလိုပြောရင်လည်းပဲရတာ
ရိုးရိုးရစီနဲ့ကြည့်လို့ရှိရင်တော့မြတ်စွာဘုရားဟာပရိနိဗ္ဗာန်ဆံပြီးသွားပါလား။အဲ့တော့ပရိနိဗ္ဗာန်ဆံသွားတဲ့အခါမှာမြတ်စွာဘုရားကကိုးကွယ်ဖို့အတွက်စာပေချမ်းဉာဏ်ဒီမှာပါထားခဲ့တယ်လေ။ဒါဆိုဘုရားရှင်ကိုးစားကိုးကွယ်ဖို့အတွက်ဇေဒီလေးမျိုးဆိုတာမြတ်စွာဘုရားရဲ့အလိုကြပိဋကတ်ဒီမှာဟောထားတာ၄ရှိပါတယ်။အဲ့တော့မြတ်စွာဘုရားပရိနိဗ္ဗာန်ဆံခဲ့တာကနှစ်ပေါင်း2500ကျော်သွားပြီ။အဲ့တော့မြတ်စွာဘုရားရဲ့ကိုးစားကိုးကွယ်ဖို့အထူးသဖြင့်ဗုဒ္ဓဘာသာဝင်တွေကိုးကွယ်ဖို့အတွက်ဇေဒီဆိုတာ၄မျိုးရှိတယ်။ဘုန်းကြီးတို့ပါဠိလိုဇေဒီယဗမာလိုဇေဒီလို့ခေါ်တာဘာသာလိုဇေဒီလို့ခေါ်တယ်လဲဆိုတော့ဇေဒီတပံပူဇိတပံတိဇေဒီယံပူဇော်ထိုက်တဲ့ဇေဒီလို့ခေါ်ရပါတယ်။ဘုန်းကြီးတို့ရှေးခေတ်ကတော့တစ်ပင်တွေကိုလည်းပဲနှကွန်းနေလှုပ်ပြီးတော့ဇေဒီမှတ်နဲ့ရှင်းကိုးခဲ့ကြတယ်ဒါကတော့ဘာသာကြားတွေပေါ့။ဘုန်းကြီးတို့ဗုဒ္ဓဘာသာဝင်တွေမြတ်စွာဘုရားကစောစောကတရားမင်းမိတ်ဆိုခဲ့တဲ့အတိုင်းတည်းတတ်တော်တရားဘုရားရှင်ကိုပဲဖူးဖူးတတ်တော်တရားမရှိတဲ့အခါမှာဘုရားရှင်ပရိနိဗ္ဗာန်ဆံပြီးတဲ့အခါမှာဇေဒီတော်၄မျိုးကိုပဲဖူးဖူးတဲ့စိတ်ထားတူလို့ရှိရင်နိဗ္ဗာန်ကြီးအကျိုးပေးနိုင်တယ်တဲ့အဲ့တော့ခုတတ်တော်တရားဘုရားရှင်ကပရိနိဗ္ဗာန်ဆံသွားတဲ့အခါမှာတတ်တော်တရားဘုရားရှင်ရဲ့ကိုယ်စားဖူးမြင်ဖို့အတွက်ဗုဒ္ဓဘာသာဝင်တွေအတွက်စာပေမှာဇေဒီလေးမျိုးဆိုတာပြတာရှိတယ်ပေါ့။နံပါတ်၁ကပါလဲဆိုတော့ဓာတုဇေဒီတဲ့။ဓာတုဇေဒီဆိုတာဘုရားရှင်တော်ရဲ့ဓာတ်တော်တွေကိုဓာတုဇေဒီလို့ခေါ်ရပါတယ်။ဘုရားရှင်တော်ရဲ့ဘုရားရှင်ပရိနိဗ္ဗာန်ဆံခါနီးမှာမြတ်စွာဘုရားဟာတတ်တော်တရားရှိနေတုန်းကလည်းပဲ29နှစ်ရဲမှာတောထွက်35နှစ်ရဲမှာဘုရားဖြစ်ပြီးတော့တတ်တော်80ကြီး45နှစ်45ဝတိုင်းနဲ့တတ္တဝါတွေကိုတရားကြီးတိုက်ကျွေးပြီးတော့နောက်ဆုံးပရိနိဗ္ဗာန်ဆံမဲ့ညကြီးပရိနိဗ္ဗာန်ဆံမဲ့နံနဲ့အာရုံတက်ချိန်ကြီးမြတ်စွာဘုရားတတ္တဝါတွေရဲ့ကောင်းကျိုးကိုတရားဟောပြီးတော့ဆောင်ရွက်ခဲ့တယ်ပေါ့ဆောင်ရွက်ပြီးတဲ့အခါမှာပရိနိဗ္ဗာန်ဆံတဲ့အခါမှာလည်းပဲတတ္တဝါတွေကိုကိုယ်ွယ်ဖို့ဆိုပြီးတော့အဋ္ဌဌံတော်မူပြီးတော့မြတ်စွာဘုရားရဲ့ဓာတ်တော်တွေဟာစိတ်စိတ်မွားမွားအဋ္ဌဌံတဲ့အတွက်ကြောင့်စိတ်စိတ်မွားမွားဖြစ်ခဲ့ရပါတယ်။တချို့ဆိုရင်ပဲနောက်ချမ်းလောက်တချို့ဆိုရင်သကွဲစီလောက်သကွဲလောက်တချို့ဆိုရင်မုံကြီးစီလောက်အဋ္ဌဌံလိုက်တဲ့အတွက်ဓာတ်တော်တွေကျန်နေခဲ့တယ်ပေါ့။အဲ့ဒီမြတ်စွာဘုရားရဲ့ဓာတ်တော်တွေကိုထည့်ပြီးတော့ပူဇော်လို့ရှိရင်ဒါဓာတုဇေဒီလို့ဒီလိုခေါ်ရပါတယ်။ဒါမှမဟုတ်လည်းပဲမြတ်စွာဘုရားရဲ့ဓာတ်တော်တွေကိုဇေဒီမတီးပဲနဲ့ကိုးကွယ်လည်းပဲဒီဓာတ်တော်တွေဟာညှက်ယိုတော်တွေပါရီအံသွားတော်တွေစသည်ဖြင့်ဒီဓာတ်တော်တွေဟာမြတ်စွာဘုရားရဲ့ဓာတုဇေဒီခေါ်ရပါတယ်။ဒါကြောင့်မို့မြတ်စွာဘုရားရဲ့ဓာတုဇေဒီဆိုတာဘုရားရှင်ရဲ့ဓာတ်တော်တွေသို့မဟုတ်ဓာတ်တော်တွေထပ်ပနာပြီးတော့ထားတဲ့ဇေဒီတော်တွေကိုဓာတုဇေဒီလို့ဒီလိုခေါ်ရပါတယ်။ဒီဓာတုဇေဒီကလည်းပဲမြတ်စွာဘုရားဟာတတ္တောတင်ဖြာရှိတုံးကလည်းပဲတတ္တဝါရရဲ့ကောင်းကျိုးကိုဆောင်ရွက်ခဲ့တယ်။ပရိနိဗ္ဗာန်ဆံပြီးတဲ့အခါမှာလည်းပဲသူ့ရဲ့ကိုယ်စားကိုယ်ကိုယ်ဝင်ဆိုပြီးတော့ဓာတ်တော်တွေကျွင်းကျင်အောင်ဒိဋ္ဌိနဲ့ထားတော်မူခဲ့တဲ့ဓာတ်တော်တွေဒါရီယဓာတုဇေဒီလို့ခေါ်ရပါတယ်။နောက်ပြီးတော့ဓမ္မဇေဒီဓမ္မဇေဒီဆိုတာဘာလဲဆိုတော့ခေါင်းကြီးတို့ခုဗီဒီယိုတွေထဲမှာပူဇော်ထားတဲ့စာအုပ်တွေထဲမှာရိုက်ညှိထားတဲ့အက္ခရာစာပေတွေဟာဓမ္မဇေဒီဒါကြောင့်မို့တချို့စာအုပ်ကျောတွေမှာစာအုပ်နောက်တော့မှာဓမ္မဇေဒီတော်ဆိုပြီးတော့ရေးထားတာရှိပါတယ်။ပုဂံပြေတုံးကလည်းပဲတိတိတံမှာတောကမင်းလက်ထက်တုံးကလည်းပဲစာပေတွေကိုပဋိစ္စသမုပ္ပတ္တိရေဓမ္မဟိတုပ္ပဘောစတဲ့တရားတော်တွေကိုအခရာတွေပြီးပြီးတော့ဇေဒီတော်ထဲမှာထည့်ပြီးတော့ထပ်ပနာနေကြတယ်။အဲ့ဒါဓမ္မဇေဒီကိုခေါ်ရပါတယ်။ခုမြတ်စွာဘုရားဟောကြားတော်မူခဲ့တဲ့စာအုပ်ဒီပိဋကတ်ဒီဒါရီယာဓမ္မဇေဒီသောဥဒိကတ်တော်တွေကိုတူပြီးဆိုရင်ဒါဓမ္မဇေဒီကိုတည်ထားရာရောက်ပါတယ်။ဥဒေကြောက်နေတဲ့ဇေဒီတီမဇေဒီတီတာမဟုတ်ပါဘူး။ဒီစာပေချမ်းသာသင်္ကန်ပို့ချနေတဲ့သံဃာတော်ရှင်မြတ်တည်ရဲ့နှလုံးသားထဲမှာစာတွေကိုချောင်းလိုက်တယ်။ကိုယ့်ရဲ့နှလုံးသားထဲမှာဘုရားရှင်ဟောကြားတဲ့ပရိသီတွေရသွားတယ်မေတ္တာတုတ်တုတ်ရတယ်ဆိုရင်အဲ့ဒါနှလုံးသားထဲမှာဓမ္မဇေဒီတည်တယ်လို့ခေါ်ရပါတယ်။ဒါကြောင့်မို့ဒီဇေဒီတည်တယ်ဆိုတာမွေကုန်ကြီးကြများပြီးတော့အများကြီးပဲငွေပုံကြေးကြခံမှဇေဒီတည်နိုင်တာမဟုတ်ပါဘူး။ဒါကြောင့်မိမိရဲ့နှလုံးသားထဲမှာမေတ္တာတုတ်တုတ်ရအောင်ပုပ္ပတ်အခရာမှန်ကန်အောင်အတိတ်ဘယ်တွေလေးလေးနဲ့သိအောင်ရအောင်ဆောင်းထားလိုက်ပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ကဓမ္မဇေဒီထိုက်တဲ့ပုဂ္ဂိုလ်လို့ဒီလိုခေါ်ရပါတယ်။ဒါမှမဟုတ်လည်းပဲမြတ်စွာဘုရားဟောကြားတော်မူခဲ့တဲ့သီလအကျင့်စဉ်တွေသ
တမာရီကျင့်စဉ်တွေဝိပဿနာပညာကျင့်စဉ်တွေဒီကျင့်စဉ်တွေကိုကျင့်ပြီးမြတ်စွာဘုရားရဲ့ဆုံးမနှလုံးသားတဲ့ TV ဆိုရင်လည်းပဲဒါဓမ္မစီရီတည်တယ်ကိုယ့်ရဲ့နှလုံးသားထဲမှာဓမ္မစီရီတည်ထားကိုးကွယ်တယ်လို့ဒီလိုပြောလို့လည်းပဲရပါတယ်နောက်ဆုံးသင်္ခါမြင်အောင်ပြောရလို့ရှိရင်ပိဋကတ်တော်ရေးထားတဲ့ပေရွက်တွေဘုန်းကြီးတို့ကုသိုလ်တော်ဖရာထဲမှာမင်းတို့ပင်ကြီးတည်ထားခဲ့တဲ့ကြောက်စာတော်တွေပိဋကတ်တော်တွေရေးထိုးထားတဲ့ကြောက်စာတွေဒါတွေကဓမ္မစီရီတွေပါတဲ့အဲ့ဒီကြောက်စာတွေဓမ္မစီရီတွေကိုထည့်ပြီးတော့တည်ထားတဲ့ဒေဒီတွေဟာလည်းပဲဓမ္မစီရီထိုက်တယ်။ဒီကြောက်စာတွေပြည့်ရွက်တဲ့စာဥတည်ရလည်းပဲဓမ္မစီရီထိုက်တယ်။ကိုယ်နှလုံးသားထဲမှာပိဋကတ်တွေပရိကြီးတွေထောင်ထားလို့ရှိရင်လည်းဓမ္မစီရီထိုက်တယ်တာဝန်တော့ဓမ္မစီရီကိုခေါ်ရောက်ပါတယ်။ဆိုတော့ဘုရားရှင်ရဲ့ဓာတော်တွေဟာဓာတုစီရီ။ဘုရားရှင်ဟောကြားတော်မူခဲ့တဲ့ဓမ္မခန္ဓာတွေဟာဓမ္မစီရီ။သို့မဟုတ်ဓမ္မခန္ဓာတွေရေးထိုးထားတဲ့စာဥတည်ဓမ္မခန္ဓာရေးထိုးထားတဲ့ပေအခပေရွက်တွေဓမ္မခန္ဓာတွေရေးထိုးထားတဲ့ကြောက်စာတွေဓမ္မခန္ဓာတွေထောင်ထားတဲ့ပုံကိုယ်တွေဒါတွေကဓမ္မစီရီတွေလို့ဒီလိုပြောလို့ရပါဘူး။နောက်ပြီးတော့တတိယစီရီကဘာလဲဆိုတော့ပရိဘောဂစီရီတဲ့။ပရိဘောဂစီရီဆိုတော့ဘုရားရှင်ရဲ့အသုံးဆောင်လေးပေါ့။ဘုရားရှင်သုံးဆောင်ခဲ့တဲ့သင်္ကန်းလို့ဒါတွေကပရိဘောဂစီရီထိုက်ပါတယ်။ဘုရားရှင်သုံးဆောင်ခဲ့တဲ့တောင်ဝေးတော်တို့ဘုရားရှင်သုံးဆောင်ခဲ့တဲ့ရေစစ်တော်တို့ဘုရားရှင်ပွင့်တော်မူခဲ့တဲ့ဗောဓိတင်တို့ဘုရားရှင်တရင်သုံးတော်မူသွားတဲ့ခန္ဓာကုတိကျောင်းဆောင်တို့ဒီလိုဗောဓိပင်တွေကျောင်းဆောင်နေရလဲပဲပရိဘောဂဇေဒီတဲ့ဒါကြောင့်ဘုန်းကြီးတို့ဗုဒ္ဓဘာသာဝင်တွေကတော့ဒါကိုဇေဒီလို့မထင်ကြပါဘူးဘုန်းကြီးတို့အိန္ဒိယနိုင်ငံတို့သီရိလင်္ကာနိုင်ငံတို့ကြတော့ဒီဗောဓိပင်တွေကိုသိပြီးတော့မြင်လို့ကြတာဘောဓိပင်ကိုတကယ်ဇေဒီပထိုးလိုပဲတကယ်ကိုးကွယ်ပူဇော်ကြပါဘူး။ဘာဖြစ်လို့လဲဆိုတော့ဘောဓိပင်ဟာပရိဘောဂဇေဒီဖြစ်နေလို့မြတ်စွာဘုရားဟာဒီဘောဓိပင်အောက်မှာပဲထက်ဝယ်တင်မင်ွေဖွဲ့ဖွဲ့ထိုင်ပြီးတော့မနက်သတဲ့အကျဉ်းရံတွေကိုလည်းပဲအောင်ခဲ့တယ်။ကိလေသာရံတွေကိုလည်းပဲရတမတ်နဲ့တက်ပြဲပြီးတော့ဘုရားဖြစ်သူရောက်တော်မူခဲ့တယ်။ဒီဘောဓိပင်အောက်မှာဘုရားဖြစ်သူရောက်တော်မူခဲ့ပြီးသုံးဆောင်ခဲ့တဲ့နေထိုင်ခဲ့တဲ့နေရာဖြစ်တဲ့အတွက်သတင်းသုံးတော်မူခဲ့တဲ့နေရာဖြစ်တဲ့အတွက်ဘောဓိပင်ဟာလည်းပဲပရိဘောဂစီရီထိုက်တယ်ဒါကြောင့်မို့ဘုန်းကြီးတို့ဒီမြတ်စွာဘုရားထဲမှာလည်းပဲအရှိတောင်တောင်ရေစံကြီးနှမ်းမှာလည်းပဲသီရိလင်္ကာနိုင်ငံကပင့်လာတဲ့ဘောဓိဇေဒီကိုပွားပြီးတော့ပူဇော်ထားတဲ့ဒါတွေကဘုန်းကြီးတို့ဇေဒီထိုက်ပါတယ်ကျောင်းထဲမှာဘောဓိပင်ရှိပြီဆိုရင်ဒါဇေဒီရှိတယ်လို့ခေါ်လို့ရပါတယ်ဘာဇေဒီလဲလို့ပြောရင်ပရိဘောဂဇေဒီတဲ့ဒါကြောင့်မို့ဒီဘောဓိညောင်းတွေဘာတွေအောက်မှာမယုံမသေးလောက်တာတို့မယုံမသေးစကားပြောတာတို့ဒီဘောဓိပင်အောက်ခြေရင်းမှာဖနက်စည်းတာတို့ဆိုတာအာကာရဝဖြစ်တတ်ပါတယ်။ဒါကြောင့်မို့ဝေးဝေးမှာဖနက်ချိုးပြီးတော့ပူဇော်ရပါတယ်။အိန္ဒိယနိုင်ငံ၊သီရိလင်္ကာနိုင်ငံကဂျန်တော်တွေလူတွေဟာဘောဓိပင်ကိုသိပ်ပြီးတော့မြေနိုးကြတော့ဘုန်းကြီးတို့မြန်မာနိုင်ငံပုဂ္ဂိုလ်ကြတော့ဘောဓိပင်ဟာဇေဒီထိုက်တယ်။ပရိဘောဂဇေဒီရွှေတဂုံဘုရားနဲ့အတူတူပဲလို့ဒါမျိုးသိတဲ့ပုဂ္ဂိုလ်ကြတော့အင်မတန်လဲပါပါတယ်။ဒါကြောင့်မို့အဲ့ဒီအရာကပရိဘောဂဇေဒီလို့ခေါ်ရပါတယ်။ဘုန်းကြီးတို့ကျွေးတကုန်ဒေဒီတော်ကြီးပါလေပဲဒီတိုင်းပါပဲအတွင်ထဲမှာရှေးဖျားရှင်ရဲ့ရေစစ်တော်တို့တောင်းဝေးတော်တို့ထည့်ပြီးတော့ဆံတော်တို့ထည့်ပြီးတော့ထပ်ပနာခဲ့တယ်ဆံတော်တွေဆိုလို့ရှိရင်ဒါတွေကဓာတုဇေဒီလို့ပြောလို့ရပါတယ်တောင်းဝေးတော်တွေရေစစ်တော်တွေဆိုတာပရိဘောဂဇေဒီတွေတဲ့ဒါကြောင့်ဘောဓိညောင်ပင်ဟာကျွေးတကုန်ဇေဒီနဲ့အတူတူတန်းတူထားပြီးတော့ကိုယ်ကိုယ်ပူဇော်ရမယ်ဇေဒီတစ်မျိုးပဲဆိုတာအားလုံးရှင်နေကျမ်းသမီးတော်ဖြစ်တဲ့ဥပ္ပဇ္ဇံရဟန်းမေတော်ဖြစ်တဲ့ဒုက္ခကြောင်းတဲ့ပေါ့အာလုံးပရိသတ်တွေကိုဘုန်းကြီးကနားလည်အောင်ပြောပြကြဖြစ်တယ်ပေါ့အဲ့တော့ဘုရားရှင်ပရိနိဗ္ဗာန်ဆံပြီးတဲ့နောက်မှာကိုးကွယ်စရာတွေဟာတာရတ္တတိကာတွေမှာဆိုလို့ရှိရင်ဓာတုဇေဒီနောက်ပြီးတော့ဓမ္မဇေဒီပရိဘောဂဇေဒီသတ္တိဖြင့်နောက်ပြီးတော့အာလုံးကျမ်းပြန်နေပေါင်းလိုက်မယ်ဓမ္မပရထသရာဘုဒ္ဓကပါထသရာနဲ့တာရတ္တတိကာကျမ်းပြန်နေပေါင်းလိုက်မယ်ဆိုရင်ဇေဒီလေးမျိုးရသွားပါတယ်ဓာတုဇေဒီဆိုတာဘုန်းကြီးစောစောကပြောခဲ့တဲ့ဘုရားရှင်ရဲ့တက်တော်တွေဓမ္မဇေဒီဆိုတာဓမ္မခန္ဓာတွေသို့မဟုတ်ဓမ္မခန္ဓာရေးထိုးထားတဲ့ပိဋကတ်စာအုပ်တွေကြောက်စာတွေပေးချက်ကရာတင်နာတွေသို့မဟုတ်ဓမ္မကိုနှလုံးသားထဲမှာထောင်ထားလို့ရှိရင်ဒီနှလုံးသားတွေဟာဒီပုဂ္ဂိုလ်တွေဟာဓမ္မဇေဒီထိုက်တဲ့ပုဂ္ဂိုလ်တွေနောက်ပြီးတော့စောစောကပြောတဲ့ပရိဘောဂဇေဒီဆိုတာဘုရားရှင်ရဲ့သုံးဆောင်ဖြစ်တဲ့သင်္ကန်းတို့တောင်းဝေးတို့ရေစစ်တော်တို့ဗောဓိပင်တို့ဘုရားရှင်တရံသုံးတော်မူခဲ့တဲ့ခန္ဓာကုတိကျောင်းတော်တို့ဒါတွေဟာ
ပရိဘောဂဇေဒီတွေရွှေတကုံဇေဒီတို့မာမျက်မှုနိဇေဒီတို့လိုပဲမာမျက်မှုနိရုပ်ပွားတော်တို့လိုပဲတန်းတူထားပြီးတော့ပူဇော်ရမယ့်ကြားတွေပါပဲနောက်ဆုံးချက်ကဘာလဲဆိုတော့ဥဋ္ဌိတကဇေဒီတဲ့ဥဋ္ဌိတကဇေဒီဆိုတာဘာကိုပြောတာလဲဆိုတော့ဖျားရှင်ရဲ့ရုပ်ပွားတော်ချင်းတူတော်တွေကိုဥဋ္ဌိတကဇေဒီလို့ဒီလိုခေါ်ရပါတယ်ဘာဖြစ်လို့လဲဆိုတော့တတ္တတေကမြတ်စွာဘုရားရဲ့ပုံတော်ကိုမှန်းပြီးတော့ထုလုပ်ထားတဲ့အတွက်ဖျားရှင်ရဲ့ရုပ်ပုံတော်ကိုပွားပြီးတော့ထုလုပ်ထားတဲ့အတွက်အဲ့ဒါကိုရုပ်ပွားတော်လို့လည်းခေါ်ရပါတယ်။နောက်ပြီးတော့ဖျားရှင်ရဲ့ရုပ်ချင်းတော်ကိုမှန်းမြော်နိုင်အောင်ပူးမြော်နိုင်အောင်ထုလုပ်ပူဇော်ထားတဲ့အတွက်ရှင်တုတော်လို့လည်းဒီလိုလည်းခေါ်ရပါတယ်။အဲ့ဒီရှင်တုတော်ရုပ်ပွားတော်ကဥဋ္ဌိတကဇေဒီတဲ့တက်တော်ချုပ်ပြဖျားရှင်ကိုမှန်းပြီးတော့ပူဇော်ရမယ်ဇေဒီတဲ့။ဒါကြောင့်ဘုန်းကြီးတို့ဗုဒ္ဓဘာသာဝင်တကယ်ကိုးကွယ်ရမယ်ဇေဒီဟာ၄မျိုးရှိပါတယ်ဓာတုဇေဒီဓာတ်တော်တွေထည့်ထားတဲ့သို့မဟုတ်ဓာတ်တော်တွေဓာတ်တော်တွေထည့်ပြီးတော့တည်ထားကိုးကွယ်တဲ့ဇေဒီဓမ္မဇေဒီဓမ္မခန္ဓာဖြစ်တဲ့တရားတော်တွေတရားစာအုပ်တွေတရားကြောက်စာတွေတရားပေအခရာတင်ထားတဲ့ပေဒီဓာတ်တွေသို့မဟုတ်ဒီတရားတော်တွေကိုထည့်ပြီးတော့ထပ်ပနာထားတဲ့ဇေဒီသောမုတ်ဒီတရားတော်တွေကိုဆောင်းထားတဲ့နှလုံးသားပိုင်ရှင်ဖြစ်တဲ့ယဟန်တော်တွေဒီပုဂ္ဂိုလ်တွေဒါတွေဟာဓမ္မဇေဒီတွေပါပဲ။ပရိဘောဂဇေဒီဆိုတာဘုရားရှင်ရဲ့အသုံးဆောင်ဖြစ်တဲ့သင်္ကန်းတော်တွေ၊သပိတ်တော်တွေ၊ကျောင်းဝေးတွေ၊ရေစစ်တွေ၊ဗောဓိပင်တွေ၊ကဏ္ဍပတိကျောင်းတော်လိုကျောင်းတော်မျိုးတွေဒါတွေဟာပရိဘောဂဇေဒီ။သောမုတ်အဲ့ဒါတွေဖြည့်ပြီးတော့ထပ်ပနာထားတဲ့ဇေဒီဟာလည်းပဲပရိဘောဂဇေဒီတဲ့။ဩဒေသကဇေဒီဆိုတာဘုန်းကြီးတို့ရွှေတကုံဇေဒီတော်မှာလည်းပဲလေးမျက်နှာမှာဘုရားရှင်ရဲ့ကျုပ်ပွားတော်ကိုထူးပြီးတော့ပူဇော်ထားပါတယ်။နောက်ပြီးတော့ဘုန်းကြီးတို့မာမျက်မှုနိဘုရားမှာလည်းပဲဘုရားရှင်ရဲ့ကျုပ်ပွားတော်ကိုရွှေတွေနဲ့ပူဇော်ပြီးတော့တက်ပေစွာတည်ထားကိုးကွယ်ကြတယ်။ဒါတွေကတော့ဩဒေသကဇေဒီတွေတဲ့။ဒါကြောင့်မို့ဇေဒီဆိုတာအလုံးတန်းတူထားပြီးတော့ပူဇော်ရပါတယ်။အဲ့တော့ဘုရားပထိုးတွေဇေဒီတွေဘုန်းကြီးတို့ဇေဒီနဲ့ပထိုးကိုတချို့ဆရာတော်တွေကရှေးခေတ်ကထူးခြားတယ်လို့ဒီလိုလဲပြောကြပါတယ်ဘယ်လိုပြောလဲဆိုတော့ဒီမုတ်တွေလိုင်းနေမပါတာကိုဇေဒီလို့ဒီလိုသူပြောကြပါတယ်မုတ်တွေလိုင်းနေပါတာတော့ပထိုးလို့ဒီလိုခေါ်ကြပါတယ်အဲ့တော့ပြန်ချုပ်လိုက်လို့ရှိရင်ပထိုးနဲ့ဇေဒီဘယ်လိုကွဲတယ်လဲဆိုတော့မုတ်ပိုင်းမုတ်တွေလိုင်းနေမပါတာမှန်တယ်မြောက်ဇေဒီတော့လို့ဒီလိုခေါ်ကြတယ်မုတ်တွေတိုင်းတွေပါတဲ့ဟာရောမပါတဲ့ဟာရောပထိုးလို့ခေါ်ကြပါတယ်အဲ့တော့မုတ်တွေတိုင်းတွေမပါလို့ရှိရင်ဇေဒီလို့လည်းပဲခေါ်တယ်ပထိုးလို့လည်းခေါ်တယ်မုတ်တွေတိုင်းတွေပါပြီဆိုရင်တော့ဇေဒီမဟုတ်ပထိုးလို့ခေါ်တယ်လို့ဒီဘုန်းကြီးတို့ပင်ရခေတ်ကအနန္တပင်ရခေတ်ကအမကြီးဖြစ်တဲ့သတုရင်ကဗလာအမကြီးကြီးသွားတယ်ဗိဒံတိကာမှာလည်းပဲဒီလိုပွင့်ဆိုထားတဲ့ပေါ့ဒါမှမဟုတ်ဇေဒီဖြစ်ဖြစ်ပထိုးဖြစ်ဖြစ်ဘုရားရှင်ကဒီမှန်ပြီးတော့ပြုလုပ်ထားတဲ့ဟာတွေဖြစ်တဲ့အတွက်ကိုယ်ကိုယ်ရာတွေဖြစ်တယ်ဆိုတာတော့အတူတူပါပဲအဲ့တော့ကောင်းပြီဒီဇေဒီပထိုးတွေကိုဘုရားရှင်ပြိဋိဘံဆံပြီးတဲ့နောက်ကိုယ်ကိုယ်ရာဖြစ်တဲ့ဒီဇေဒီလေးမျိုးကိုကိုယ်ကိုယ်ပူဇော်လို့ရှိရင်ဘယ်လိုကိုယ်ကိုယ်ပူဇော်ရမှာလဲဆိုတော့စောစောပါပဲဒိဋ္ဌံတေနေဘုဒေသာတိသမေစိတ်တေတမံဖလံဒိဋ္ဌံတေသာတိသတ္တောထင်ထင်တည်ရှိခြင်းဝယ်ပူမြင်ရာများရှင်တော်မြတ်ဘုရား၌၎င်းနေဘူးတေသာတိဆွေပြည်နေဘူးစံတော်မူသည့်သုံးလူထွတ်တာရှင်တော်မြတ်ဗျာ၌၎င်းစိတ်တည်ကုံတော်အာယုံကောင်းစွာတုံ၍တလုံးလဲလဲမိဝဲဆွဲသုံးစိတ်နှလုံးသည်တမေတရာပညာအရာရာဝယ်မကွာတန်းလူကြီးမြပါမူကားတမန်ဖလန်ကျုပ်ပြန်တန်တန်သည့်ဤကံကြီးမြတန်းတူရနိုင်လေတော့၏တဲ့အဲ့တော့ဒီဇေဒီဓာတုဇေဒီစတဲ့ဇေဒီလေးမျိုးကိုပူဇော်တဲ့အခါမှာဘယ်လိုပူဇော်ရမလဲဆိုတော့ဇေဒီတော်တွေကိုပူဇော်လို့ရှိရင်လည်းတတ်တော်ထင်ရှားမြတ်စွာဘုရားရှိသလိုတတ်တော်ထင်ရှားမြတ်စွာဘုရားကိုပူဇော်သလိုပူဇော်ကြပါ့။အဲ့ဒီလိုပူဇော်လို့ရှိရင်ဘာဖြစ်လဲဆိုတော့သမေစိတ်တေသမံဖလံတတ်တော်ထင်ရှားမြတ်စွာဘုရားကိုတကယ်ကိလသမารီတိပညာဂုံတွေဝိမု ക്തി ဂုံတွေဝိမု ക്തി ညာနာတတနာဂုံသို့မဟုတ်အများကြီးတဲ့အရဟံစတဲ့ဂုံတော်တွေနဲ့ပူဇော်တဲ့ပုဂ္ဂိုလ်မှာကုသိုလ်တွေဖြည့်ပြီးတော့အဲ့ဒီကုသိုလ်တွေကပါရမီအဆင့်ရောက်ပြီးတော့နောက်ဆုံးမှာမဂ်ကိုနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်တယ်လို့ပဲဒီစီဒီလေးမျိုးကိုတတ်တော်တွေကဘုရားရှင်တို့အာယုံပြုပြီးတော့ခေါင်းကြီးတို့ကိုးကွယ်ပူဇော်လို့ရှိရင်လည်းပဲဒီကုသိုလ်တွေဟာရိုးရိုးကုသိုလ်မဟုတ်ဘဲနဲ့ပါရမီကုသိုလ်အဆင့်ရောက်ပြီးတော့နောက်ဆုံးမဂ်ကိုနိဗ္ဗာန်အကြည့်မလေးပါးပိုလေးပါးနဲ့နိဗ္ဗာန်ချမ်းသာအကြည့်မျက်မှောက်ပြုခံစားနိုင်တဲ့ပုဂ္ဂိုလ်ဖြစ်ရတယ်
ဒီလိုဖြစ်ရတာဘာဖြစ်လို့လဲဆိုတော့ကောင်းမြတ်တဲ့စိတ်ဓာတ်စင်ကြယ်တဲ့စိတ်ဓာတ်ကြောင့်ဖြစ်ရတာပါတတ္တရိယဘုရားရှင်ကိုဖူးရပေမဲ့ရှင်ဒီဝရတ္တဆိုလို့ရှိရင်တတ္တရိယဘုရားရှင်နဲ့တွေ့ပြီမဲ့လို့မြတ်စွာဘုရားပေါ်မှာမကောင်းတဲ့စိတ်တွေထားလိုက်တဲ့အခါမှာအဝိဇ္ဇိနရေကိုကြကြကြွားရပါတယ်တတ္တရိယမြတ်စွာဘုရားနဲ့ဖူးရပေမဲ့လို့စိန်စမာနဝိကာဆိုတဲ့ဒီစိန်စမာနဆိုတဲ့မျိုးသမီးတွေကြတော့လည်းပဲအပင်နရေကိုကြောက်ကြွားရတာပဲဘာဖြစ်လို့လဲဆိုရင်စိတ်ထားမကောင်းလို့တဲ့မထကုဏလီမျိုးသားကြတော့လည်းပဲမြတ်စွာဘုရားနဲ့တွေ့တဲ့အခါမှာသူ့ရဲ့ဖခင်ကသိပြီးတော့ကစေးနေတဲ့တချေကြီးပေါ့သူ့အတ္တဝါယောဂဖြစ်တဲ့အခါမှာရှေးမကူပဲနဲ့ချင်းမီလူလေးနဲ့ရှောက်ပြတဲ့အခါမှာယောဂကပြင်းထန်လာတယ်ယောဂပြင်းထန်လာတဲ့အခါမှာအိမ်ထဲမှာလူမမာမေးလာတဲ့ပုဂ္ဂိုလ်ကြီးပစ္စည်းဥစ္စာတွေကြီးပါဆိုးလို့ဆိုပြီးအိမ်ရင်ပြင်ပတ်ထုတ်လိုက်တဲ့အခါမှာအိမ်ပြင်ပတ်မှာမျက်နှာကလေးနဲ့နေရတဲ့အချိန်မှာမြတ်စွာဘုရားကရောင်ကြီးတော်လေးတွန်းပြီးတော့ငါဖခင်ရဲ့ပေါ်မှာစိတ်နဲ့ကြည်ညိုလိုက်လို့ရှိရင်ကောင်းကျိုးတွေရနိုင်တယ်လို့ဒီလိုသဘောထားပြီးတော့မြတ်စွာဘုရားကြွတဲ့အခါမှာမထကုန်ဒီသလူသားရောင်ကြီးတော်တွေကိုမြင်ပြီးတော့နောက်ထည့်ကြည့်လိုက်တဲ့အခါမြတ်စွာဘုရားရဲ့တပ်ပဲတော်တဲ့အရှင်အဲ့တပ်ပဲတဲ့အရှင်ကိုအာယုံပြုပြီးတော့သီလတမာတိပညာအရဟံဘုံတော်တွေကိုအာယုံပြုပြီးတော့သုတည်တဲ့အခါမှာမြတ်စွာဘုရားကိုကြည်ညိုတဲ့စိတ်ထားကလေးနဲ့တာဝရိဏနဲ့ပြန်ရောက်သွားပါတယ်တာဝရိဏနဲ့ပြန်ရောက်ပြီးတဲ့အခါမှာမြတ်စွာဘုရားထံတရားလာနာယူတဲ့အခါမှာသောတာပတိမသောတာပတိဘုရားမျက်မှောက်ပြုပြီးတော့နိဗ္ဗာန်ကိုမျက်မှောက်ပြုသွားတဲ့အရိယသူတော်ကောင်းဖြစ်သွားတယ်တဲ့အဲ့တော့တတ္တရိယမြတ်စွာဘုရားကိုစိတ်နဲ့ကြည်ညိုလိုက်ပတိမသောတာပတိဘုရားမျက်မှောက်ပြုပြီးတော့နိဗ္ဗာန်ကိုမျက်မှောက်ပြုသွားတဲ့အရိယသူတော်ကောင်းဖြစ်သွားတယ်တဲ့အဲ့တော့တတ္တရိယမြတ်စွာဘုရားကိုစိတ်နဲ့ကြည်ညိုလိုက်တဲ့အတွက်ကုသိုလ်ပါရမီတွေဖြစ်ပြီးတော့နှက်ပြရောက်ရောက်နဲ့မကဘဲနဲ့ဒီဖရာကိုကြည်ညိုတဲ့စိတ်ကြောင့်သောတာပတိမသောတာပတိဘုရားရောက်တယ်ဆိုတာဘုန်းကြီးတို့ပါဠိထာသာတွေမှာထင်ရှားရှိပါတယ်ဒါပါဖြစ်လို့လေဆိုကောင်းတဲ့စိတ်ထားနဲ့တတ်တော်ထင်ရှားမြတ်စွာဘုရားကိုဖူးမြော်ကြည်ညိုပြီးတော့ဘုံတော်တွေကိုအာရုံပြုခဲ့တဲ့အကျိုးတဲ့ဒါမဖွင့်မိပန်းကြည့်ကြသွားနိုင်ပါလားရှင်ဒီဝရတို့စိန်စမာနာတို့မျိုးသမီးတွေကြတော့လည်းတတ်တော်ထင်ရှားဘုရားရှင်နဲ့ဖူးတွေ့ရပြီပဲဘုရားရှင်ပေါ်မှာကြည်ညိုတဲ့စိတ်မရှိဘဲနဲ့ရိုးရိုးမကောင်းတဲ့စိတ်ထားတွေထားလိုက်တဲ့အတွက်အဝိဇ္ဇိမရေကြည့်ကြသွားရတဲ့တာရကတွေရှိတယ်တဲ့ဒါကြောင့်ဒီတတ်တော်တရားမြတ်စွာဘုရားရှင်ကိုလည်းပဲကြည်ညိုတတ်လို့ရှင်ကုသိုလ်တွေရပါရမီတွေဖြည့်နဲ့ရွာတွေပါတွေရောက်နိဗ္ဗာန်ကြီးမညံပူညံနဲ့မျက်မှောက်ပြုနိုင်တယ်လို့ပဲတတ်တော်တရားမြတ်စွာဘုရားနဲ့ဖူးရပြီမဲ့လို့တရားရှင်ကိုဖူးရပြီမဲ့လို့စိတ်ထားမကောင်းဘူးဆိုရင်အပင်တွေရောက်သွားတာပါပဲဒီလိုပဲတတ်တော်တရားမြတ်စွာဘုရားမရှိတဲ့နောက်ပိုင်းခုချိန်မှလည်းပဲမြတ်စွာဘုရားကသူ့ရဲ့ကိုယ်စားကိုယ်ပွဲကိုဓာတုဇေဒီဓမ္မဇေဒီပရိဘောဂဇေဒီဥဒိဋ္ဌဇေဒီဒီစီဒီလေးပါးကိုထားခဲ့တယ်ဒီစီဒီလေးပါးကိုတတ်တော်တင်ကြမြတ်စွာဘုရားကိုအာယုံပြုပြီးတော့အရဟံစတဲ့ဘုံတော်တွေသီလတမာတိပညာစတဲ့ဘုံတော်တွေကိုအာယုံပြုပြီးဖူးတယ်ဆိုလို့ရှိရင်လည်းပဲဒီမျိုးသားတို့တမီးကကုသိုလ်တွေရှင်းပြီးတော့ဒီကုသိုလ်တွေကပါရမီအဆင့်ရောက်ပြီးတော့နိဗ္ဗာန်ကိုမျက်မှောက်ပြုသွားနိုင်ပါတယ်ဒီလိုမှမဟုတ်ပဲနဲ့ဘုန်းကြီးတို့ပါရမီအဆင့်မရောက်ပဲနဲ့ရိုးရိုးရုပ်ပွားတော်တွေကိုသေးသေးတော်တွေကိုသွားဖို့တဲ့ကားပြောဖို့ရှင်းဖို့အတွက်ဘုသူဒ္ဓလောက်ပဲသဘောထားပြီးတော့ကိုယ့်ရဲ့စိတ်ပျော်ရှင်မှုအတွက်ပဲသွားကြတယ်ဟေလာဟာလာနဲ့ဖရာကိုဘုံတော်ကိုထင်ပြီးတော့အာယုံမမြူပဲနဲ့ဖရာရှင်ရဲ့တတ်တော်ထင်ရှားရှိစဉ်ကလုတ်ပုံကိုင်းပုံလေးသီလတမာတိပညာတွေကိုအာယုံမမြူပဲနဲ့ဟေလာဟာလာနဲ့သွားပြီးတော့ပျော်ပွားစားတယ်လို့သွားတယ်ဆိုလို့ရှိရင်လည်းအကာရဝဖြစ်ပြီးတော့ဒါတွေကနိဗ္ဗာန်ကြီးမရောက်ရောက်တော့ကုသိုလ်နည်းနည်းပါးပါးလေးရကြရမှာပေါ့ဒါကြောင့်မို့ဒီတရားမြတ်စတဲ့ရှင်းသူတော်ကောင်းတွေကတတ်တော်တရားမြတ်စွာဘုရားပဲဖြစ်ဖြစ်တတ်တော်တရားဘုရားမရှိတော့တဲ့နောက်ပိုင်းမှာဇေဒီတော်မျိုးစတဲ့ဟာရီတွေပဲဖြစ်ဖြစ်ဒါတွေကိုပူဇော်တဲ့အခါမှာစိတ်ထားတူလို့ရှိရင်အကျိုးတူပါတယ်တဲ့စိတ်ထားကကောင်းမြတ်လို့ရှိရင်တတ်တော်တရားမြတ်စွာဘုရားကိုဖူးပြီးတော့သိဉာဏ်ဓူတွေဂုဏ်တော်တွေကိုအာရုံပြုပြီးတော့မဖို့နိဗ္ဗာန်ကိုမျက်မှောက်ပြုသွားနိုင်တယ်လို့ပဲဟောဒီဇေဒီရောဒီဘုရားရှင်ပြိဋိဘံဆံပြီးတဲ့နောက်ဖူးမြော်တဲ့ပုဂ္ဂိုလ်တွေကလည်းပဲတရားတရားစတဲ့စိတ်စေတနာတွေတူမြလို့ကောင်းမြတ်လို့ရှိရင်လည်းပဲမဖို့နိဗ္ဗာန်ကိုရောက်သွားနိုင်ပါတယ်ဆိုဒီလိုပြောလို့ရဖြစ်တယ်ပေါ့ဒါကြောင့်မို့စေတောပဏိတိဟေတုဟိသတ္တာကိစ္ဆန္တိတုတ်ပတေသတ္တာသူယောကုဘာများပြားစွာတောင်းတတ္တဝါပေါင်းတို့သည်စေတောပဏိတိဟေတုစိတ်နေစိတ်ဓာတ်ကြီးမားသူစဉ်ကြည်လင်းတန်ရှင်းအကြောင်းရင်းကြောင့်သူကတိလူရွာတထံချမ်းသာဆံ၍နိဗ္ဗာန်တိုင်း၏အကောင်းဆုံးသောဂတိတုကိစ္ဆန္တိပါရမီစွမ်းသလောက်သက္ကံပေါအောင်လှမ်းရောက်နိုင်ကြပြီကိုတည်း
န်းကြီးတို့ဒီနေရာမှာအတ္တတ္တမထေဆိုတာဘုန်းကြီးတို့ဘုရားရှင်လက်ထက်ကရှိခဲ့ပါတယ်အဲ့ဒီအတ္တတ္တမထေရဲ့နှလုံးသားနှလုံးသွင်းလေးကိုညှင်းညွန်းပြီးတော့ဘုန်းကြီးတို့ပြောပြပါအဲ့ဒီအတ္တတ္တမထေလိုပဲဘုရားပြတဲ့ဗုဒ္ဓံတော်တိဘာဝနာစတဲ့သမထဝိပဿနာတွေပွားများတဲ့အခါပဲဖြစ်ဖြစ်ဝိပဿနာရှိတဲ့အခါမှာပဲဖြစ်ဖြစ်ဒါမှမဟုတ်ဒါနသီလဘာဝနာပြုလုပ်တဲ့အခါမှာပဲဖြစ်ဖြစ်ဇေဒီလေးမျိုးကိုပူဇော်တဲ့ဗုဒ္ဓံတော်တိဘာဝနာစတဲ့သမထဘာဝနာတွေကိုပွားများတဲ့အခါမှာပဲဖြစ်ဖြစ်အဲ့ဒီအတ္တတ္ထမထေလူလှုပ်လို့ရှိရင်မြတ်စွာဘုရားကိုပူဇော်ရာရောက်ပြီးတော့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်တယ်ဒါကြောင့်အဲ့ဒီအကြောင်းကိုခေါင်းကြီးနည်းနည်းလေးပြောပြပါမြတ်စွာဘုရားပြိဋိနိဗ္ဗာန်ဆံတော့မယ်လို့တော့၄လလောက်လိုတဲ့အခါမှာမြတ်စွာဘုရားငါဘုရားဟာတဲ့နောင်၄လကြာတဲ့အခါမှာပြိဋိနိဗ္ဗာန်ဆံတော့မယ်လို့အာယုသင်္ကာရလွတ်တော်မူလိုက်တယ်ပေါ့အဲ့ဒီလိုမြတ်စွာဘုရားရှင်၄လကြာတဲ့အခါမှာပြိဋိနိဗ္ဗာန်ဆံတော့မယ်တဲ့ကြာတဲ့အခါမှာယဟန်တော်ရိယဘာလို့ကြာတယ်လို့ဆိုစူဝေးတိုင်တိုင်ကြာတယ်ငါတို့မြတ်စွာဘုရားကိုဘယ်လိုပြုစုကြလဲမြတ်စွာဘုရားကိုငါတို့ဘယ်လိုပူဇော်ကြလဲမြတ်စွာဘုရားအတွက်ငါတို့ဘလို့ဆောင်ရွက်ကြမယ်ဆိုပြီးတော့တိုင်ရင်ပြီးတော့ပြာရာဖက်ပြီးတော့လှုပ်လေးရှုပ်လိုက်ကြတာအဲ့ဒီအချိန်မှာအတ္တတ္ထမထေဆိုတဲ့ယဟန်တပါးကတော့အဲ့ဒီယဟန်တော်ကြီးနဲ့မတူဘူးပေါ့တဏှာနဲ့သွားပြီးတော့မြတ်စွာဘုရားရှင်နဲ့မသွားဘူးမြတ်စွာဘုရားရှေ့လည်းပဲမသွားဘူးယဟန်တော်ကြီးလည်းပဲမတိုင်မြင်ဘူးဘာမှလည်းပဲဝင်မလို့ပဲနဲ့သူတို့လုံမဲ့လူတွေရှိတာပဲဆိုပြီးတော့အလုံးမြတ်စွာဘုရားရဲ့ဝေယဝိသလုံမဲ့ပုံကိုယ်တွေရှိတဲ့အတွက်တဏှာမှာသွားပြီးတော့တရားအထုတ်နေတာပဲအဲ့တော့ကျန်တဲ့ယဟန်တော်တွေကတွေ့သွားတဲ့အခါမှာငါတို့ကတော့မြတ်စွာဘုရားသိနေပိုင်ဆံတော့မယ်လို့သိတဲ့အတွက်မြတ်စွာဘုရားအတွက်ဝေယဝိသတွေလုပ်ကြမြတ်စွာဘုရားအတွက်လုံးတဲ့လုံးထိုက်တဲ့ကိစ္စတွေကိုတိုင်ပင်ကြတယ်လှုပ်ရှုပ်နေတယ်သူကတော့ဒီမှာလာပြီးတော့အေးအေးဆေးဆေးနေတယ်ဆိုပြီးတော့အဲ့အတ္တတ္ထမထေကိုယဟန်တော်တွေကဆွဲခေါ်ပြီးတော့မြတ်စွာဘုရားထံခေါ်လာခဲ့ကြတာမြတ်စွာဘုရားကဘာဖြစ်တာလဲလို့မေးလိုက်တဲ့အခါမှာယဟန်တော်တွေကဒီလိုပဲဗျာတပည့်တော်တို့ကတော့မြတ်စွာဘုရားအတွက်ဝေယဝိသတွေလှုပ်ကြမြတ်စွာဘုရားကိုပူဇော်ဖို့တိုင်ပင်ကြနေချိန်တွေကုန်နေကြတာဒီမထေရတော့လာပြီးတော့တိုင်ပင်ပေါ်လဲမရပဲတပားတဲ့နေတယ်ဗျာလို့ပြောတော့မြတ်စွာဘုရားဟုတ်သလားလို့ပြီးတော့ဟုတ်တယ်ကြောင်ပြောတော့ပြောတော့တိုင်ပင်မြတ်စွာဘုရားကိုတပည့်တော်တဲ့ဖရာရှင်ဟာနောင်လေးလကြာတဲ့အခါမှာပြိဋိနိဗ္ဗာန်ဆံတော့တယ်အဲ့တော့ငါဖရာရှင်ပြိဋိနိဗ္ဗာန်မဆံခင်မှာကိလေသာတွေကုန်နေအတော်တော်ပုံခန့်နဲ့ဉာဏ်နာဖြစ်ကိုရောက်အောင်ကြိုးစားပြီးတော့မြတ်စွာဘုရားကိုငါပူဇော်မယ်ဆိုတဲ့စိတ်ထားနဲ့တပည့်တော်ဟာမလာခြင်းဖြစ်ပါတယ်မြတ်စွာဘုရားလို့ပြောတော့မြတ်စွာဘုရားကဗာမိတ်တော်မူလိုက်တဲ့ဆိုတော့ယန်းနေတယ်နာဟိကန္တာတိပူဇင်တာမံပူဇင်တိဓမ္မာနုဓမ္မာပฏิပတ္တိယပနမံပူဇင်တိယန်းတို့တဲ့ကန္တာတိနာယိကန္တာရီပူဇင်တာကန္တာရီနတ်တာပန်းစရှိသောသူပဲဝိထုတို့ဖြင့်ပူဇင်တာပူဇော်ကြတဲ့လူနဲ့ပြန်မှာတတဝါတို့သည်မင်္ဂဗျာကိုနတ်ပူဇင်သည့်ပူဇော်ရာမရောက်ကုန်ပူဇော်သည့်ပူဇော်ရာအစ်မဖြစ်ကုန်ဓမ္မနုဓမ္မပฏิပတိယာလောကုတ္တရာတရား၉ပါးလျော်သောသီလသမထဝိပဿနာကျင့်စဉ်စသည်ဖြင့်စသောအကျင့်မြတ်ဖြင့်ပူဇင်တာပူဇော်ကြတဲ့လူနဲ့ပြန်မှာတတဝါပေါင်းတို့သည်မင်္ဂလာဘုရားကိုပူဇင်သည့်ပူဇော်ရာအစ်စ်ဖြစ်လေကုန်၏တဲ့မြတ်စွာဘုရားကမိန့်တော်မူလိုက်တဲ့စကားသိမှတ်သားစရာကောင်းပါတယ်။ယဟန်တို့တဲ့ဟောဒီအတ္တတ္ထမထေလိုပဲငါဘုရားကိုမြတ်စွာဘုရားရဲ့ခေါ်ကြတော်မူခဲ့တဲ့တရားတော်တိုင်းလိုက်နာကျင့်သုံးပြီးတော့မဖို့နိဗ္ဗာန်ကိုရအောင်အထုတ်မယ်ဆိုပြီးတော့မဖို့နိဗ္ဗာန်ကိုရည်မှန်းပြီးတော့ဒါနတွေပြုကြတယ်ဆိုရင်ဒါငါဘုရားကိုပူဇော်ရာရောက်တယ်မဖို့နိဗ္ဗာန်ကိုရည်မှန်းပြီးတော့မဖို့နိဗ္ဗာန်ရဖို့အတွက်သီလတွေထောက်တည်ကြတယ်ဆိုရင်ငါဘုရားကိုပူဇော်ရာရောက်တယ်မဖို့နိဗ္ဗာန်ရဖို့အတွက်ဗုဒ္ဓံတော်တိဘာဝနာတွေမေတ္တာဘာဝနာစတဲ့သမထဘာဝနာတွေပွားတယ်ဆိုရင်လည်းငါဘုရားကိုပူဇော်ရာရောက်တယ်မဖို့နိဗ္ဗာန်ရဖို့အတွက်ဝိပဿနာကျင့်စဉ်တွေကိုကျင့်နေတယ်ဆိုရင်လည်းဒီပုဂ္ဂိုလ်ကငါဘုရားကိုပူဇော်ရာအစ်စ်နဲ့ပူဇော်ရာရောက်တယ်ဒီလိုမှမဟုတ်ပဲနဲ့အပြင်ပန်းလေးနဲ့ပန်းနဲ့ဒါလေးနဲ့ပူဇော်ရုံညနေတော့ငါဘုရားကိုပူဇော်ရာအစ်စ်မဟုတ်ပါဘူးလေပူဇော်ရာအစ်စ်မရောက်ပါဘူးတကယ်ဓမ္မစစ်နဲ့ပူဇော်ရာမရောက်ပါဘူးလို့မြတ်စွာဘုရားကမိန့်ကြားတော်မူခဲ့တယ်ပေါ့အဲ့တော့ဒီနေရာမှာမြတ်စွာဘုရားမိန့်ကြားတဲ့စကားလေးတွေမှာဘာပါလဲဆိုတော့ဓမ္မနုဓမ္မပฏิပတ္တိယာပူဇင်တာမံပူဇင်တိတဲ့ဓမ္မနုဓမ္မပฏิပတ္တိယာပနလောကုတ္တရာတရား၉ပါးလျော်သော
အကျင့်မြတ်ပฏิပတ်ခြင်းမံငါဘုရားကိုပူဇင်းသည့်အစ်စ်ပူဇော်ရာရောက်ကုန်၏တဲ့ကိုလှုပ်တဲ့လုပ်ငန်းလေးဟာဒါနာပဲဖြစ်ဖြစ်သီလပဲဆောက်တည်ဆောက်တည်ဘာဝနာကိုပဲကြွားကြွားကိုလှုပ်တဲ့ပုသူဟာမတ်ဖို့နိဗ္ဗာန်အတွက်ထောက်ပံ့ဖြစ်တဲ့မတ်ဖို့နိဗ္ဗာန်ရစေနိုင်တယ်ဆိုရင်အဲ့ဒီအကျင့်မြတ်တွေဟာမြတ်စွာဘုရားကိုပူဇော်ရာရောက်တယ်ပြောင်းပြန်ပြန်လိုက်ဒါနာပဲလှုပ်လှုပ်သီလပဲဆောက်တည်ဆောက်တည်သမထဘာဝနာတွေတွေကြွားကြွားမြတ်စွာဘုရားကြီးမှန်းထားတဲ့မဟုတ်နိဗ္ဗာန်ရဖို့အတွက်မဟုတ်ဘဲနဲ့လောကီစည်းစိမ်တွေတိုးပွားဖို့အတွက်ဒါမှမဟုတ်ဘုံပကာသနာတွေနဲ့နာမည်ကျော်ဖို့အတွက်လူတဲ့လူတဲ့မှာနာမည်တစ်လုံးရဖို့အတွက်ဒါမှမဟုတ်ကိုယ့်ရဲ့ญาတိတွေမြဲဖို့အတွက်မြတ်စွာဘုရားကိုပူဇော်တယ်ဒါနတွေလုပ်တယ်သီလတွေထောက်တည်တယ်အဋ္ဌထံတွေဝင်တယ်ဗုဒ္ဓနာသတိဘာဝနာမေတ္တာဘာဝနာတွေကိုလည်းပဲญาတိဘုံတည်ရန်အတွက်သူများချီးကျူးခံဖို့အတွက်ပစ္စည်းဥစ္စာတွေညာပေါ်များလာဖို့အတွက်မဖို့နိဗ္ဗာန်ရဖို့အတွက်မဟုတ်ဘဲနဲ့လူချမ်းသာနဲ့ချမ်းသာတွေခံစားနိုင်ဖို့အတွက်ဒါလောက်တင်ကြီးမှန်းပြီးတော့လုပ်လို့ရှိရင်ဒါမြတ်စွာဘုရားကိုပူဇော်ရမရောက်ဘူးဆိုတဲ့အဓိပ္ပာယ်ပြရပါဘူး။ဒါကြောင့်မို့လူချင်းတူတော်လည်းပဲအသက်ရှူခြင်းပွဲတယ်ဆိုသလိုပဲတချို့လှုပ်တဲ့ဒါနသီလဘာဝနာတွေကမြတ်စွာဘုရားကိုပူဇော်ရရောက်ပြီးတော့မဖို့နိဗ္ဗာန်အတွက်ထောက်ပံ့ဖြစ်စေနိုင်တယ်လို့ပဲတချို့ရဲ့ဒါနသီလဘာဝနာတွေဟာမဖို့နိဗ္ဗာန်အတွက်လည်းပဲမရနိုင်ဘူးမြတ်စွာဘုရားလည်းပဲပူဇော်ရမရောက်တဲ့ကုသိုလ်ပြုနည်းတွေဖြစ်တယ်ရှိတယ်ဆိုတာဒီမြတ်စွာဘုရားမြင်ကြားတော်တဲ့စကားကိုခေါင်းကြီးတို့သိချလေးနာယူရမယ်။ဒါကြောင့်မို့ယနေ့စကားဥပိုးရှင်တက္ကမတော်တင်ကြောင်းနေတဲ့ဘဝအာလုံးတို့တက္ကမတွေဒါနပြုတယ်ဆိုလို့ရှိရင်လည်းငါတို့ဘယ်လိုစိတ်ထားနဲ့ဒါနပြုတာလဲ။မဖို့နိဗ္ဗာန်အတွက်ရည်မှန်းပြီးတော့ပြုတယ်ဒီဒါနဟာခေါင်းကြီးတို့မဟုတ်နိဗ္ဗာန်အတွက်ထောက်ပံ့ဖြစ်ပါစေလို့ရည်မှန်းပြီးတော့ပြုပြီ။ဒါမို့ဘုရားပြည့်တော်တို့ဒီနေ့ပြုတဲ့ကုသိုလ်ဟာဒီနေ့ပြုတဲ့ဆွမ်းနေပါလေလှူဒါန်းလိုက်ကြတယ်။ဒီဆွမ်းနေကိုတန်ဃာတော်ရှင်မြတ်တွေဖုံးပေးပြီးတော့တန်ဃာတော်ရှင်မြတ်တွေကိုကျမ်းမစိတ်ချမ်းသာစွာနဲ့အလုံးလုံးနိုင်ပြီးတော့အသိဉာဏ်တွေရကြပါစေဆိုတဲ့မေတ္တာစိတ်ထားတန်တဲ့နဲ့လှူဒါန်းတယ်။ပြီးတော့မိမိတို့အတွက်လည်းပဲဆင်းရဲကတိချုပ်ကြီးရဖြစ်တဲ့နိဗ္ဗာန်ကိုထောက်ပံ့ဖြစ်ပါစေလို့ရည်ညွှန်းမယ်ဆိုရင်အဲ့ဒီဒါနဟာဓမ္မနဲ့ဓမ္မပရိပန္နာဖြစ်တယ်တဲ့။ဘာဖြစ်လို့လဲဆိုတော့ဒီဒါနကြောင့်မဖို့နိဗ္ဗာန်ထောက်ပံ့ဖြစ်သွားမှာလို့အဲ့ဒါမြတ်စွာဘုရားကိုပူဇော်ရာရောက်ပါတယ်။တကယ်ကိုအစ်စ်မှန်ကိုပူဇော်ရာရောက်ပါတယ်။ဒီလိုမှမဟုတ်ပဲနဲ့တချို့ပုဂ္ဂိုလ်တွေလုပ်တယ်လို့ပေါ့။အာငါတို့ဒါနပြုအောင်မှာဒီလိုဒါနပြုမှာငါတို့ญาတိသတ္တန်ဟာမြဲလေလေ။အားငါတို့ဒီလိုဒါနပြုမှငါတို့ကိုအထက်လူကြီးတွေကကြည်ပြူလိမ့်မယ်။ငါတို့ဒီလိုလုံးမှငါတို့ရဲ့အာဏာတွေဟာမြဲလိမ့်မယ်။ငါတို့ဒီလိုပူဇော်မှနောက်ဘဝမှာလူချင်းလည်းပဲစီးစင်ဥစ္စာတွေခံစားရလိမ့်မယ်။ငါတို့ဒီလိုလုံးမှလူတော်သူတော်တွေမှာဒါနရှင်ဘာပွေကြီးညာပွေကြီးတွေရလိမ့်မယ်လို့ဒီလိုစိတ်ထားနဲ့ဒါနလုပ်ပြီးဆိုရင်လည်းပဲဒီပုဂ္ဂိုလ်ဟာသူ့ရဲ့ကုသိုလ်ဒါနဟာမဖို့နိဗ္ဗာန်ရကြောင်းမဟုတ်တဲ့အတွက်မြတ်စွာဘုရားကိုပူဇော်ရလဲမရောက်ပါဘူးမဖို့နိဗ္ဗာန်လည်းပဲမရနိုင်ဘူးတဲ့ဒါကြောင့်မို့ဒီလိုကိုယ့်ရဲ့ဒါနလုပ်တဲ့အခါမှာလည်းပဲစီးစီးဆက်ဆက်လုပ်ရပါတယ်ကိုယ်ဒါနဟာဘာရည်ရွယ်ချက်နဲ့လုပ်တာလဲနိဗ္ဗာန်ကိုမျက်မှောက်ပြုဖို့လုပ်တာလားဘုံပကာတနာအတွက်ญาတိကုန်သိအတွက်လုပ်နေတာလားနိဗ္ဗာန်အတွက်မျက်မှောက်ပြုဖို့လုပ်တယ်ဆိုရင်အဲ့ဒါမြတ်စွာဘုရားကိုဓမ္မာနဓမ္မပฏิပတ်နဲ့ပူဇော်ရရောက်တယ်ဒါကြောင့်ခေါင်းကြီးတို့တရားထိုင်နေတဲ့အခါမှာဘလို့ပြောကြလဲဆိုတော့ဘလို့ဆိုကြလဲဆိုတော့ဣမာယဓမ္မာနုဓမ္မပฏิပတိယဗုဒ္ဓံပူဇေမိတဲ့ဣမာယဓမ္မာနုဓမ္မပฏิပတိယလောကုတ္တရာတရား၉ပါးလျော်သောဤအကျင့်မြတ်ပฏิပတ်ဖြင့်ဗုဒ္ဓံမြတ်စွာဘုရားကိုပူဇေမိပူဇော်ပါ၏ခရာလို့ရှင်းစရာတော်ကြီးစီစဉ်သွားတာတိတ်ထိတ်ပဲရှိပါတယ်အဲ့တော့ကိုလုံးတဲ့ဒါနဟာမဟုတ်နိဗ္ဗာန်အတွက်ထောက်ပံ့ဖြစ်ပြီးတော့ဓမ္မာနုဓမ္မပိပန္နမဟုတ်နိဗ္ဗာန်ရဖို့အတွက်တကယ်ထောက်ပံ့ဖြစ်တယ်မဟုတ်နိဗ္ဗာန်ရည်မှန်းတူတယ်ဆိုရင်ဒါမြတ်စွာဘုရားကိုအစ်င့်မှန်တဲ့ပူဇော်ရာရောက်တယ်တဲ့ဇာတိဘုံသိင်းတွေစောစောကပြောတဲ့ဘုံပကသနာတွေနဲ့လုံးသွေးပြီးတော့လောဘတွေဒေါသတွေနဲ့တူတဲ့ဒါနဟာသိမ့်ပေါင်းမြောင်များစွာဘလောက်တဲ့ဂုံကုန်နဲ့မြတ်စွာဘုရားကိုပူဇော်ရာမရောက်ဘူးဆိုတာဒီဓမ္မအတ္တတ္တတိဝဋ္ထုကိုကြည့်လို့ရှိရင်သိပါတယ်နောက်ပြီးတော့သီလထောက်တည်တဲ့အခါမှာလည်းပဲယနေ့တရားဓမ္မတွေအားလုံးပုဂ္ဂိုလ်ကိုစီစေရပါပါငါသီလထောက်တည်တယ်သီလထောက်တည်တာဘာကြီးပဲချက်နဲ့လေအာငါတို့ကငါးပါးသီလကိုမြဲလုံးနေဘယ်သူတို့မြဲမလုံးဘူးဆိုပြီးသူများကိုနှိမ့်ချဖို့ထောက်တည်တာဆိုရင်လည်းပဲဒါမြတ်စွာဘုရားပူဇော်ရမရောက်ပါဘူးအာဘယ်သူတို့များသီလလည်းထောက်တည်နိုင်ငါတို့ကတော့မြဲတဲ့သီလထောက်တည်နိုင်တယ်ဆိုပြီးသူများကိုရှုံချလိုတဲ့စိတ်ကိုယ်ကိုယ်ကိုကြတော့တကယ်ဟိုပဲပျောက်ပြင့်ခြင်းနဲ့စိတ်ခြေပြားထောက်ခြင်းနဲ့စိတ်တွေနဲ့သီလထောက်တည်တယ်ဆိုရင်လေဒီပုဂ္ဂိုလ်ကမဟုတ်နိဗ္ဗာန်အတွက်ထောက်ပံ့လည်းမဖြစ်နိုင်ဘူး
မြတ်စွာဘုရားကိုလည်းပဲအစစ်မှန်နဲ့ပူဇော်ရမရောက်ပါဘူးသူ့ရဲ့ကုသိုလ်ကလည်းပဲလောကီချမ်းသာနဲ့အဆုံးသတ်သွားနိုင်တယ်တဲ့အဲ့တော့ဘယ်လိုစိတ်ထားနဲ့လောရမှာလဲဆိုတော့ဩဘုရားဆက်တဲ့သူတော်ကောင်းတွေဟာဒီတိလာတွေကိုခိုင်မြဲအောင်၆တည်တယ်လို့ငါလည်းပဲခိုင်မြဲအောင်၆တည်တယ်အဲ့တော့ဘုရားဆက်တဲ့သူတော်ကောင်းတွေနဲ့ကျင့်စဉ်တူအောင်ကျင့်တယ်နောက်ပြီးတော့ငါဒီတိလာက၆တည်လိုက်လို့ရှိရင်အာလုံးသောတတဝါတွေကိုကိုကျမ်းမာခြင်းစိတ်ချမ်းသာခြင်းကိုပေးလူရာရောက်တယ်ပေါ့သူတစ်ပါးတမတက်ဘူးဆိုရင်တတဝါတွေကိုအသက်ကိုပေးလူရာရောက်တယ်သူတစ်ပါးဥစ္စာကိုမခိုးဘူးဆိုရင်အိမ်ကြီးချင်းပုဂ္ဂိုလ်တွေကိုငါစိတ်ချမ်းသာမှုပေးလူရာရောက်တယ်သူများပြည့်စုံမခိုးတဲ့ပုဂ္ဂိုလ်နဲ့တူနေရတာသိစိတ်ချမ်းသာတာပဲအဲ့တော့ဒီစိတ်ချမ်းသာမှုကိုငါသူ့ဥစ္စာကိုမခိုးခြင်းအပြင်ဒီသိက္ခာပုဂ္ဂိုလ်၆တည်ရခြင်းသူတို့စိတ်ချမ်းသာကြပါစေဒါမျိုး၆တည်လို့ရှိရင်ဘုရားမေတ္တာတရားနဲ့ဆောက်တည်တယ်လို့ခေါ်ရပါတယ်။နောက်ပြီးတော့ကာမေတုမိစ္ဆာသာရသူတစ်ပါးသားများကြီးကျူးလွန်ကြတယ်ပေါ့။သူတစ်ပါးသားများကျူးလွန်တဲ့ပုဂ္ဂိုလ်တယောက်သူတစ်ပါးရဲ့ဇနီးတွေဘာတွေကိုဖြည့်ဆည်းတဲ့ပုဂ္ဂိုလ်တယောက်အိမ်သားမှာရှိရင်သိစိတ်ဆင်းရဲတာပဲ။အဲ့တော့ငါဒီတိလောက်ကိုစောင့်ကြည့်ခြင်းအပြင်ဘေးရဇနီးရှင်တွေဒါမှမဟုတ်ခင်ပွန်းဖြစ်တဲ့ပုဂ္ဂိုလ်တွေစိတ်ချလက်ချနဲ့ကိုကျမ်းမှာစိတ်ချမ်းသာစွာနဲ့သူ့အလုပ်ကိုလုပ်နိုင်ကြပါစေ။ငါသူတို့စိတ်ချမ်းသာအောင်တော့ဟောဒီတိလောက်ကိုမြဲအောင်စောင့်ကြည့်မယ်။ငါသူတို့ဘာရဲ့ဇနီးမယားပေါ်တွေကစိတ်နဲ့တောင်မပြင်းမမိအောင်ကြိုးစားမယ်ဆိုရင်အဲ့ဒါမေတ္တာတရားတွေနဲ့သီလ၆တရားရောက်ပါတယ်။နောက်ပြီးတော့မုတ္တဝါဒမုတ္တစကားပြောလို့ရှိရင်ဘေးလူတွေမှာတိတ်ဆိတ်ဆင်းရဲကြပါတယ်။အဲ့တော့ငါတို့သူတို့စိတ်မဆင်းရဲအောင်သူတို့အကျိုးစီးပွားမပြတ်အောင်ငါမုတ္တစကားပြောခြင်းမှာရှောင်ကျင်မယ်ဆိုရင်လည်းပဲမေတ္တာတရားတွေခြံရံပြီးတော့၆တရားတွေအတွက်အဲ့ဒီသီလဟာနိဗ္ဗာန်ရောက်ကြောင်းဖြစ်သွားပါတယ်။နောက်သေရတော့တယ်ပေါ့တေရတော့တယ်ဆိုလို့ရှိရင်လည်းဒီတိုင်းပဲတေရတော့လို့ရှိရင်ဘုန်းကြီးတို့ဇနီးတွေသာသမီတွေသိပ်ပြီးတော့မျက်နှာငယ်ရပါဘူးမလွဲတာလို့သာကြည်နေရတာတေရတော့တဲ့ပုဂ္ဂိုလ်ရဲ့ဇနီးများတွေကသူများနေရာသွားလည်းပဲမျက်နှာငယ်ရသာသမီတွေလည်းပဲငါတို့ရဲ့ယသမားရဲ့သာသမီပါဆိုပြီးပုဂ္ဂိုလ်ကိုသိပ်ပြီးတော့စိတ်တသိမ့်ငယ်ရပါတယ်အဲ့တော့ဒီသာသမီတွေဇနီးများတွေစိတ်ချမ်းသာကြပါစေငါရဲ့မိဘစိတ်ချမ်းသာပါစေဆိုပြီးအရက်တေစာကရှောင်ကျင်လိုက်ပြီဆိုရင်အလုံးကိုစိတ်ချမ်းသာမှုပေးလူရရောက်တော့အဲ့ဒီလိုစိတ်ချမ်းသာတဲ့စေတနာတန်တန်နဲ့သီလကိုဆောက်တည်တယ်ဆိုရင်ဒါတွေဟာဘုန်းကြီးတို့ဒါနလိုလည်းပဲခေါ်တယ်နိဗ္ဗာန်ရောက်ကြောင်းလည်းပဲဖြစ်တယ်မေတ္တာတရားတွေလည်းပဲဝန်းရှက်ပြီးတော့သိပ်ပြီးတော့တန်ရှင်းစင်ကြဲတဲ့သီလဆောက်တည်ပြီးဖြစ်တယ်တဲ့နောက်ဆုံးဒီလိုဆောက်တည်ပြီးတော့ဘယ်လိုလုပ်မလဲဆိုတော့ဣဒံမေသီလံနိဗ္ဗာန်တပစ္စည်းဟောတုဖျားရပြီးတော့သူများတွေစိတ်ချမ်းသာအောင်ဒီလိုသီလဆောက်တည်လဲရတဲ့အတွက်ဒီသီလကုသိုလ်စေတနာဟာနိဗ္ဗာန်အတွက်ထောက်ပံ့ဖြစ်ပါစေဆိုရင်အရာဓမ္မနုဓမ္မပฏิပတ္တိယဖြစ်ပြီတဲ့သူ့ရဲ့သီလထောက်ပြီတာမဖွနိဗ္ဗာန်အတွက်မျက်မှောက်ပြုဖို့အတွက်ထောက်ပံ့နေဖြစ်သွားတော့တာဒီလိုမှမဟုတ်ပဲနဲ့အာဥပုသ္စောင်းမှဒီလိုဥပုသ္စောင်းရတရားရှိလိုက်လို့ရှိရင်ငါရာထူးကတည်မြဲမယ်လို့ဗေဒင်ဆရာကဟောတဲ့ဒီလိုစိတ်ဓာတ်တွေနဲ့သွားပြီးတော့၆တည်လို့ရှိရင်ဒါတွေဟာဓမ္မနုဓမ္မပฏิပန္နမဖြစ်တဲ့အတွက်မြတ်စွာဘုရားကအကောင်းဆုံးပူဇော်ရမရောက်ဘူးတဲ့ဒါလေးကိုလည်းပဲသတိထားသင့်တယ်ပေါ့ဒါကြောင့်ဒါနာကိုပဲပြုပြုသီလကိုပဲစောင့်တည်စောင့်တည်ဓမ္မနုဓမ္မပฏิပန္နဖြစ်ဖို့တနည်းအားဖြင့်မတ်ဖို့နိဗ္ဗာန်အတွက်ထောက်ပံ့ဖြစ်ဖို့တနည်းအားဖြင့်မြတ်စွာဘုရားကိုစိတ်မှန်ပူဇော်နိုင်ဖို့အတွက်စိတ်ထားတွေကြောင်းရတယ်တဲ့ဒါကြောင့်မို့ခေါင်းကြီးတို့စိတ်သာရှင်သောဘုရားဟောဆိုတာစိတ်ထားအဓိကကြပါတယ်လုပ်ငန်းလုပ်တာကတော့သူလည်းပဲဒါနာလုပ်တယ်ကိုယ်လည်းပဲဒါနာလုပ်တယ်မတူပါဘူးစိတ်ထားကွာလို့ရှိရင်အကျိုးပေးတွေသိပ်ပြီးတော့ကွာသွားပါတယ်သီလဆောက်တည်တယ်ဆိုလို့ရှိရင်သူရလည်းပဲ၈ပါးသီလဆောက်တည်တယ်ငါလည်းပဲ၈ပါးသီလဆောက်တည်တယ်သံဃာအချင်းတို့တူတယ်လို့ထင်ရပါတယ်တကယ်တော့မတူပါဘူးဘာဖြစ်လို့လဲဆိုတော့စိတ်စေတနာကြီးကွာသွားလို့တဲ့သူကဘုံပကတနာအတွက်ကြောင့်ယာတုကြီးမြင်တတ်ဖို့အတွက်ကြောင့်ဆောက်တည်တယ်ကိုကအာလုံးတို့တတဝါတွေချမ်းသာဖို့အတွက်ဝန်ဒုက္ခတွေမပြီးဖို့အတွက်နောက်ဆုံးမှာဘုန်းကြီးတို့မဂ်ဖို့နိဗ္ဗာန်ရောက်ဖို့အတွက်ဆောက်တည်တယ်ဆိုတော့မြတ်စွာဘုရားကိုအစစ်အမှန်ဓမ္မနည်းနဲ့ပူဇော်ပြီးသားလည်းဖြစ်တယ်လို့ဒီသီလကုသိုလ်ဟာမဂ်ဖို့နိဗ္ဗာန်အတွက်ထောက်ပံ့ဖြစ်တဲ့အတွက်ဓမ္မနုဓမ္မပိပန္နတွေလုပ်တယ်တဲ့ဒါကြောင့်မို့ဘုရားရှင်ကိုလည်းပဲအစစ်အမှန်ပူဇော်ပြီးသားဖြစ်သွားပါလေဒါဒါနသီလတာနောက်သမထဘာဝနာလည်းပဲဒီတိုင်းပေါ့သမထဆိုတာဘုန်းကြီးတို့ဗုဒ္ဓနုဒ္ဓတိဘာဝနာဖျားရှိကိုတာမေတ္တာဘာဝနာမေတ္တာပွားတာဒီလိုပါပဲအတူတူပါပဲဗုဒ္ဓနာတိဘာဝနာလည်းပဲဘုန်းကြီးပြောနေကြတာပြောရအောင်ပေါ့ခုဓာတုဇေဒီဓမ္မဇေဒီပရိဘောဂဇေဒီနောက်ပြီးတော့ဥဒိဋ္ဌဇေဒီဘုရားရှင်ရုပ်ပွားတော်တွေကဖူးကြတယ်တချို့ပုဂ္ဂိုလ်တွေဖူးတာဘုန်းကြီးဟိုတုန်းကပြောဘူးတလို့ပဲဘာဖြစ်လို့သွားပြီးတော့ဘုရားဖူးကြတယ်ပုဂံဘုရားဖူးကြတယ်
ရှင်ပြည်နယ်တရားဟူကြတယ်ဗုဒ္ဓဂါယာတရားဟူကြတယ်ကြိုက်တိယတရားဟူကြတယ်ကြိုက်တိယဘုရားဟူလို့ရှိရင်လည်းပဲသုံးနှစ်သက်တိုက်သွားလို့ရှိရင်တဲ့ယဟန်ဆိုရင်လည်းပဲဘုံကံကြီးတယ်လူတွေဆိုလို့ရှိရင်လည်းစီးပွားရေးချမ်းသာတယ်ဆိုပြီးတော့ကြိုက်တိယဘုရားကိုသုံးနှစ်သက်တိုက်သွားဖူးတဲ့ပုဂ္ဂိုလ်တွေလည်းပဲကြားနေရတယ်မြင်နေရတယ်ဘုန်းကြီးပြောနေကြတဲ့ဗကံဘုရားဟူတဲ့အခါမှာဘုန်းကြီးရောက်တဲ့အခါမှာလည်းပဲဒီလိုပဲလောကတန်တာစီရီတို့ရွှေစီကုံစီရီတို့နောက်ပြီးတော့သူ့ရင်တောင်တန့်ချီတောင်ဆိုတဲ့ဆွဲတော်လေးစီကိုနေခြင်းမကူပဲနဲ့ဆူတောင်းတူပြီးတော့ဖူးလို့ရှိရင်တဲ့ဆူတောင်းပြည့်တယ်ဒီလိုရည်ရွယ်ချက်တွေနဲ့ဖူးတယ်ဆိုလို့ရှိရင်ဒီစီရီတို့တွေကိုဘယ်လောက်နဲ့ဖူးဘူးတဲ့သူ့ရဲ့စိတ်ဟာလိုချင်တဲ့စိတ်ရှားရတတ်ချင်တဲ့စိတ်နောက်ပြီးတော့စီးပွားဥစားတွေချမ်းသာခြင်းနဲ့စိတ်တွေဖူးနေတဲ့အတွက်ဒီပုဂ္ဂိုလ်ရဲ့ဖူးခြင်းဟာဓမ္မာနုဓမ္မပရိပန္နမဖို့နိဗ္ဗာန်အတွက်ထောက်ပံ့မဖြစ်ဘူးတဲ့မဖြစ်လို့ရှိရင်ဖရာကိုဘလောက်ပဲငွေကုန်ကြေးကြတယ်သိမ့်ချီခံပြီးတော့သိမ့်ကုန်ပြီးတော့ပူဇော်လဲပဲဒီပုဂ္ဂိုလ်ကဖရာရှင်ကိုအစ်င့်မှန်နဲ့ပူဇော်ရမရောက်ဘူးဘာဖြစ်လို့လဲဆိုတော့သူတို့ရဲ့စိတ်ဟာလောဘတွေနဲ့ဖုံးလွှမ်းပြီးတော့ပူဇော်နေတဲ့အတွက်ရှစ်ခိုးနေတဲ့အတွက်ဖြစ်တယ်တဲ့ဒါကြောင့်မို့ဒိဋ္ဌိတရားပြီးသက်တော်တင်တင်ဒီရှိခြင်းဝယ်ကုမြင်ရာညာရှင်တော်မြတ်ဖရာ၌၎င်းနေဘူးတရားပြီးရွှေပြည်နေဘူးစံတော်မူသည့်သုံးလူထုတာရှင်တော်မြတ်ဖရာ၌၎င်းစိတ်ဒီဂုံတော်အာယုံကောင်းစွာတုံ၍တလုံးလဲလဲမိဝဲဆွဲသုံးစိတ်နှလုံးသည်တမေတရာပညာရာရာဝယ်မကွာတန်းလူညီမြပါမူကတမံပလံကျူပယံတန်တံတိဧကံတန်တူအညီမြရနိုင်ပါ၏တဲ့အဲ့တော့ဒီဇေဒီလေးကိုသွားပြီးတော့ရှစ်ခိုးတဲ့ကဘုရားရှင်ပြိဋိဘံဆံပြီးတဲ့ကာမကိုးကွယ်ဖို့ဇေဒီလေးမျိုးထားခဲ့တယ်အဲ့ဒီဇေဒီလေးမျိုးကိုဖူးတဲ့ဗုဒ္ဓသုတ္တိဘာဝနာဆိုတဲ့သမထကမ္မထံပွားတဲ့တော်မှာလည်းပဲမတူပါဘူးသူလည်းပဲဘုရားဖူးတာပဲကိုယ်လည်းပဲဘုရားဖူးတာပဲသို့တော့သူဘုရားဖူးတာကဆန္ဒတွေပြည့်ခြင်းလို့ဆုတောင်းတွေပြည့်ခြင်းလို့ဒီဘွားရည်တက်ခြင်းလို့ဇာတိတက်ခြင်းလို့ကြက်ချင်းရုပ်ကို၃နှစ်ဇက်တိုက်သွားလို့ရှိရင်ချမ်းသာတယ်ဆိုလို့ကြက်ချင်းရုပ်ကို၃နှစ်ဇက်တိုက်သွားရင်ဘုံကြီးတယ်ဆိုလို့သွားဖူးတယ်ဆိုရင်ဒါတွေဟာမဖို့နိဗ္ဗာန်အတွက်ဒီကုသိုလ်တွေကထောက်ပံ့မဖြစ်ပါဘူးအကုသိုလ်တွေလည်းပဲအများကြီးကျော်သွားပါတယ်ဒါကြောင့်မို့ဒီဘုန်းကြီးတို့စိတ်ထားစိတ်ပြီးတော့ရေးကြည့်တယ်အဲ့တော့ဘယ်လိုဖူးရမှာလဲဆိုတော့ဘုန်းကြီးတို့ဣတိပိသောဘဂဝါအရဟံသမ္မာသမ္ဗုဒ္ဓောဝိဇာသရဏသံပံတော်သူကတော်လောကဝိတုအနုတ္တရောပုရိသဓမ္မသာရတိသတ္ထာဒေဝမနုဿာနံဗုဒ္ဓောဘဂဝါဒီခုံတော်တွေကိုအာယုံပြုပြီးတော့ဖူးရပါတယ်ပကံမှာရှိတဲ့ဒေဒီတွေကိုသွားဖူးသည်ဖြစ်စေတောင်ကြီးအင်းလေးမှာရှိတဲ့ဘုရားတွေကိုသွားပြီးတော့ဖူးသည်ဖြစ်စေရန်ကုန်မန္တလေးမှာရှိတဲ့ရွှေတဂုံတို့မာမင်းတို့တို့စတဲ့ဒေဒီရုပ်ဘွားတော်တွေဒေဒီတော်တွေကိုသွားပြီးတော့ဖူးသည်ဖြစ်စေစိတ်ထားလေးရကုံတော်တွေကိုအာယုံပြုပြီးတော့ပူဇော်မှမြင့်မြတ်တဲ့အကျိုးမဖို့နိဗ္ဗာန်ကြီးရနိုင်တယ်မဖို့နိဗ္ဗာန်မျက်မှောက်ပြုစေနိုင်တဲ့ကုသိုလ်ဖြစ်တဲ့ဖျားဖူးတဲ့စိတ်ရှိမှလည်းပဲဖျားရှင်ကိုစိတ်မှန်နဲ့ပူဇော်ရာရောက်တယ်ဆိုတာဟောဒီအတ္တတ္တချီမထူထူကဘုန်းကြီးတို့မိန်းမောင်းထိုးပြီးတော့ပြရတာဒါကြောင့်မြတ်စွာဘုရားကိုဖူးတဲ့ကမှာမြတ်စွာဘုရားကိုအရဟံဆိုရင်လည်းပဲ1500တော့ကိလေသာတို့ဟာကင်းတော်မူတဲ့မြတ်စွာဘုရားမြတ်စွာဘုရားရဲ့တဏ္ဍမှာကိလေသာတွေကင်းလိုက်တဲ့လောဘတွေမရှိဘူးဒေါသတွေမရှိဘူးသိပြီးတော့ကင်းစင်တာပဲအဲ့လောဘဒေါသတွေကင်းစင်တာဝါဒနာအထုံတကွဝါဒနာနဲ့တကွကိုကင်းစင်တာဉာဏ်ဓာတ်တွေကိလေသာကင်းတာကဘုန်းကြီးတို့ဝါဒနာထုံလေးရဲ့နည်းနည်းပါသေးတယ်မြတ်စွာဘုရားရဲ့စိတ်တော်ကမျက်စိနဲ့တည်းကောင်းလို့ရှင်ဝင်းဝင်းသိပ်ပြီးတောက်နေတာပဲအဲ့ဒီလိုကိလေသာကင်းတဲ့အတွက်ဘာဖြစ်လဲဆိုတော့အရဟံဣတိပိမိနာသကာရဏေနဤသို1500သောကိလေသာတို့ဝါဒနာနှင့်တကွသက်ပြတ်ပြုံးမူပြီးသည့်အတွက်လူမင်းနှင့်မြန်မာမင်းတို့၏ပူဇော်သူကိုခံတော်မူလိုက်သောအကြောင်းကြောင့်လည်းအရဟံအရဟံမိတော်မူပါ၏မြတ်စွာဘုရားကိုရှ िख ိုးလိုက်တဲ့ကကိုယ့်ရဲ့အင်ရှိရာဘုရားရှင်ဖြစ်တဲ့ဩဒိတကဇေဒီကိုရှ िख ိုးတဲ့အခါမှာပဲဖြစ်ဖြစ်ပုဂံတို့တောင်ကြီးတို့မန္တလေးတို့ရန်ကုန်တို့ဇေဒီတော်တွေကိုသွားပြီးတော့ကုမြင်တဲ့အခါမှာပဲဖြစ်ဖြစ်အရဟံဆိုရင်မြတ်စွာဘုရားမှာကိလေသာတွေကင်းနေတယ်။အဲ့ဒီကိလေသာတွေကင်းတဲ့အတွက်လူတွေနဲ့ဒီဗျာမာတွေကလည်းပဲပူဇော်သူကိုခံယူထိုက်တယ်။ဒါကြောင့်မို့လူမင်းဆိုလို့ရှိရင်လည်းဗိမိတ္တရာမင်းဆိုရင်လည်းဝေလူကြောင့်ကြောင်းကြီးနဲ့မြတ်စွာဘုရားကိုပူဇော်တာပဲ။နောက်တစ်ပိတ်တည်းစားတဲ့တတိယတွေကလည်းပဲဒီတဝန်ကြောင်းကြီးတွေဖြောက်ပြီးတော့ပူဇော်ကြတာ။တန်ပတိဗျာမာမင်းဆိုလို့ရှိရင်လည်းပဲပန်ကုန်းကြီးတွေနဲ့မြင်းမူတောင်လောက်ရှိတဲ့ပန်ကုန်းကြီးတွေနဲ့ပူဇော်တာပဲ။အဲ့တော့လူမင်းနဲ့မင်းဗျမမင်းတွေပူဇော်သူကိုဘာလို့ခံထိုက်တာလဲဆိုတော့ကိလေသာကင်းတဲ့အတွက်တဲ့ကိလေသာတွေကင်းအောင်အရတ္တမဲ့ဉာဏ်နဲ့ဖြည့်ဆည်းတော်မူပြီးတဲ့အတွက်မြတ်စွာဘုရားဟာ
အရဟံမြည်တယ်ဒါကြောင့်ဘုန်းကြီးတို့တရားဓမ္မတွေမြတ်စွာဘုရားကိုရှေ့ကိုတက်တာအရဟံဆိုယူလိုက်လို့ရှိရင်ကိလေသာတွေကင်းတော်မူတဲ့ကိုအဲ့ဒီကိလေသာတွေကင်းတဲ့အတွက်လူတွေနဲ့ဒီဓမ္မကြီးရဲ့ပူဇော်ထိုက်တဲ့ပူဇော်ကြတဲ့ဟာတွေကိုအာယုံယူပြီးရှေ့ကိုပူဇော်လို့ရှိရင်စောစောကဘုန်းကြီးတို့ဆုတောင်းပြည့်ခြင်းလို့အလိုပြည့်ခြင်းလို့ญาติแตกชินโลสัตติปิดีโลตั้วแต่ปกโกรีเนซายญัสสาเสียวไอ้พระอินทร์ชื่อมาปูโซราเวผิดๆเตะดีปกโกเยฎีรีโลรีหูปูโซราฮะมรรคนิพพานญาติแตกแต่ด้วยธรรมานุธรรมปฏิปันนะผิดตั้วบาระธรรมานุธรรมปฏิปันนะผิดแต่ด้วยญัสสาเสียวอึดแมนเนปูโซยายောက်เตะงวยกุญเจจฤคันพี่รอบงดุฑะด้วยตั้วจาเดสุตองเจจินโลตั้วจาเดญาติแตกชินโลตั้วจาเดဒီလိုစိတ်တွေနဲ့သွားတဲ့အခါမှာငွေတွေကတော့ပုံလိုက်တာတောက်တောက်လဲပုံတာပဲသို့တော့သူ့ရဲ့ကုသိုလ်စိတ်မှာအကုသိုလ်တွေကလည်းပဲရောထွေးနေတယ်သူ့ရဲ့ကုသိုလ်တွေကလည်းပဲမကုန်နိုင်ပါနဲ့ထောက်ပံ့မဖြစ်တော့ဓမ္မာနုဓမ္မာပရိပန္နမဖြစ်ပါဘူးငွေတွေပုံနေပဲလို့မြတ်စွာဘုရားကိုအစ်စ်မှပူဇော်ရမရောက်ဘူးတဲ့ဒါကြောင့်မြတ်စွာဘုရားရဲ့ဇေဒီရေပြုကိုပူဇော်တဲ့အခါမှာစိတ်ထားအဓိကကြပါတယ်စေတောပရိရိဟေတုဤတတ္တာကိစ္ဆန္တိတုတ်ကတိတတ္တာသူယောကူပါများပြားစွာတောင်းတတ္တဝါပေါင်းတို့သည်စေတောပရိရိဟေတုစိတ်နေစိတ်ဓာတ်ကြီးမားစုစဉ်ကြည်လင်းတန်ရှင်းအကြောင်းရင်းကြောင်းသူကတိသူယောနတ္တနိဗ္ဗာန်ချမ်းသာဆန်၍နိဗ္ဗာန်တိုင်း၏အကောင်းဆုံးသောဂတိသူကိစ္ဆန္တိပါရမီစွမ်းသလောက်သက္ကံပေါအောင်လှမ်းရောက်နိုင်ကြပြီကုန်တည်းဒါကြောင့်ဘုန်းကြီးတို့မြတ်စွာဘုရားတတ်တော်ထင်ရှားကိုပူဇော်တာပဲဖြစ်ဖြစ်ဘုရားရှင်မရှိတဲ့နောက်ဇေဒီလေးမျိုးတွေကိုတွားပြီးတော့ပူဇော်တာပဲဖြစ်ဖြစ်နောက်ပြီးတော့ဒါနာပြုတဲ့ကာမလည်းပဲကိုယ့်ကိုယ်ကိုစိစေရတယ်ငါရဲ့ဒါနာဟာဓမ္မာနုဓမ္မပိပန္နမဂ္ဂနိဗ္ဗာန်အတွက်ထောက်ပံ့ဖြစ်တဲ့ဒါနာလားသို့မဟုတ်ရိုးရိုးလောကီချမ်းသာမြောက်ကိုပေးနိုင်တဲ့ဒါနာလားစိစေရပါပါသီလတောက်တည်တဲ့ကာမလည်းပဲမဂ္ဂနိဗ္ဗာန်ထောက်ပံ့ဖြစ်စေနိုင်တဲ့သီလတောက်တည်ခြင်းလားသို့မဟုတ်ဘုံပကာသနာတွေအတွက်နဲ့လောကီချမ်းသာနဲ့အဆုံးသက်စေနိုင်တဲ့သီလထောက်တည်ခြင်းလားဒီလိုလည်းပဲသုံးသပ်ရပါဘူးဇေဒီတော်တွေကိုပူတဲ့အခါမှာအိမ်ကြီးမှာရှိတဲ့ဇေဒီတော်ကိုပူတာပဲဖြစ်ဖြစ်နေတွေထွက်ပြီးနိုင်ငံသားတွေထွက်ပြီးဇေဒီတော်ကိုပူတာပဲဖြစ်ဖြစ်ငါရဲ့သမထဆိုတဲ့ဗုဒ္ဓနုဒတိဘာဝနာကုသိုလ်စိတ်ဟာမဂ္ဂနိဗ္ဗာန်အတွက်ထောက်ပံ့ဖြစ်စေနိုင်တဲ့ဓမ္မတပ္ပဏ္ဍဓမ္မပရိပန္နဖြစ်ရဲ့လားသောမောဘုံပကာသနာတွေနဲ့လောကီကြီးစိန်တွေရာထူးကုန်စိန်တွေကိုတောင်းတပြီးတော့ဖူးတဲ့ကုသိုလ်များဖြစ်ပြီးတော့လောကီချမ်းသာနဲ့အဆုံးသက်စေနိုင်တဲ့ကုသိုလ်လားဆိုတာကိုယ့်ကိုယ်ကိုစဉ်းစားရပါတယ်။နောက်ပြီးတော့ဝိပဿနာပွားတဲ့ကာမလည်းပဲဒီတိုင်းပဲ9မိနစ်ရှိမှရင်9မိနစ်ကိလေသာကင်းအောင်တဏှာရှိမှရင်တဏှာကိလေသာကင်းအောင်ဒီစိတ်ထားနဲ့ရှိမှလို့ရှင်လည်းပဲဒီဝိပဿနာကုသိုလ်ကမဖို့နေပါဘူးမြန်မြန်မျက်မှောက်ပြုနိုင်တယ်။ဒီလိုမှမဟုတ်ပဲနဲ့သွားပြီးတော့ဘုသူတအဖြစ်သောမဟုတ်ဒီလိုဝိပဿနာသွားပြီးတော့ဒိဋ္ဌံတကံဝင်လိုက်တဲ့အချိန်မှာရရားချေပြီးသားဖြစ်တယ်ဒီလိုစိတ်တွေနဲ့ဆိုရင်လည်းမဖွင့်နိုင်ပါရဖို့မလွယ်ဘူးတဲ့ဒါကြောင့်ဘုန်းကြီးတို့ဒါနာပဲပြုပြုသီလပဲစောင့်တည်စောင့်တည်တမထဘာဝနာပဲပွားပွားဝိပဿနာဘာဝနာပဲပွားပွားဓမ္မာနုဓမ္မပိပန္နအစ်စ်ဖြစ်မှဘုရားရှင်ကိုအစ်စ်မှနဲ့ပူဇော်ရရောက်ပါတယ်ဓမ္မာနုဓမ္မပရိပန္နဖြစ်ဖို့ဆိုတာလည်းပဲဘုရားဖူးယုံวิปัตตนาปွားอยู่ฌานติลาปิ่วอยู่เนี่ยไม่อยากรู้เด้สိတ်แต่ไก่ก็กินไปได้สိတ်แต่ก้องรู้สิเองเลยเว้ยมรรคนิพพานทอดปั่นผิดไปแล้วเมษวาเสียเว้ยสิ้นมันปูโซยายောက်ป่ะสိတ်แต่ไม่ก้องรู้สิเองเลยเว้ยมวยดิบลาวแต่กုံกုံเฉิงดิบลาวแต่กုံกုံตู้เยกุตุริยาหลุชั้นตาณชั้นตาเหมี่ยวหลอกเนี่ยอสงแตกไปแล้วมรรคนิพพานก็ไม่อยากได้ไหนมรรคนิพพานก็ไม่อยากได้ไหนเนี่ยด้วยธรรมานุธรรมปฏิปันนะไม่ผิดဓမ္မနုဓမ္မပိပန္နမဖြစ်ရင်မြတ်စွာဘုရားကိုအစ်စ်မှန်ပူဇော်ရမရောက်ဘူးဆိုတာဒီနေ့ယဟန်ခမီးတို့ယဟန်တကာဖြစ်တဲ့တကာကြီးဥပောရှင်ယဟန်မေတော်ယဟန်ခမီးတို့ဖြစ်တဲ့ဒကမကြီးတို့ကကြောင်းနေတဲ့ဘဝမိသားစုကိုခေါင်းကြီးရစိတ်သာရှင်သောဘုရားဟောဆိုတဲ့တရားကိုဓမ္မလက်ဆောင်ခြင်းနဲ့ပေးပါတယ်ဒီတရားတော်ကိုနာပြီးတော့ဒါနသီလဘာဝနာပြုတဲ့အခါမှာကိုယ်စိတ်ကိုစိစစ်ပြီးတော့ကောင်းတဲ့ဘက်မြတ်စွာဘုရားကိုစိတ်မှန်ပူဇော်ရရောက်အောင်ဒါနသီလဘာဝနာများကိုပြုနိုင်ကြပါစေ။အဲ့ဒီလိုပြုပြီးတော့ပါရမီများတစ်ချက်တစ်ချက်ညင့်ပြီးနောက်ဆုံးမှာမဉ္ဉဏ်ပူဉ္ဉံဖြင့်နိဗ္ဗာန်ကိုတည်ငြိမ်စွာမျက်မှောက်ပြုနိုင်ကြပါစေ။အဲ့ဒီလိုမျက်မှောက်ပြုခြင်းအပြင်ဘုရားရှင်ကိုတော်မြတ်စတဲ့ဘုရားရှင်ကိုတော်မြတ်အား၎င်းတတ်တော်တရားရှိတဲ့မြတ်စွာဘုရားအား၎င်းတတ်တော်တရားမရှိတဲ့ဒေဒီတို့များအား၎င်းအစ်စ်မှန်ပူဇော်နိုင်သောတရားတော်မှာများဖြစ်ပြီးတော့ဆင်းရဲကတိခြုံငြိမ်းရနိဗ္ဗာန်ကိုကိုးစည်းကိုငါမဉ္ဇဉ်ပူဉ္ဉံဖြင့်ပြင်းပြစွာမျက်မှောက်ပြုနိုင်ကြပါစေကုန်သတည်း
ကတားလို့ဆိုရင်စိတ်ထားအရေးကြီးဖို့စိတ်သာရှင်သောဖရာဟောတဲ့တရားတော်ကိုထိုက်လျောက်သဘောပေါက်လောက်ပါလေ။ဒါကြောင့်မို့ယနေ့ပြုတဲ့ကုသိုလ်တွေဒါနသီလဘာဝနာတွေကလည်းပဲမြတ်စွာဘုရားကိုအစ်စ်မှန်ပူဇော်ရရအောင်ဒီလိုတွေရဲ့ကုသိုလ်တွေကမဖွနိဗ္ဗာန်အတွက်ထောက်ပံ့ဖြစ်ပါစေလို့အာရုံပြုပြီးရေစက်ချတာ။ကဲအာလုံးနဲ့ပုဂ္ဂိုလ်တွေကရေစက်ဖို့မပါနဲ့ပဲလက်အုပ်ချီပြီးတော့လိုက်ဆိုကြ။